ကျွန်တော်ဒီနေ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့အင်္ဂလိပ်လိုပြောမယ်ဆိုရင် power to raise the dead နော် power to raise the dead သေသောသူတို့ကိုရှင်ပြန်ထမြောက်စေသောတကိုးဆိုတဲ့နှုတ်ကပတ်တော်ကိုကျွန်တော်ဝင်ငှချင်ပါတယ်အာမင် hallelujah ကျွန်ဒီနှုတ်ကပတ်တော်ကကျွန်တော်အတွက်ဒီနှုတ်ကပတ်တော်ဆိုတာတဲ့ကျွန်တော်ကဒီခေါင်းစဉ်ကိုကျွန်တော်ကသဘောကျတယ်ကျွန်တော်ဘုရားသခင်ရှိမှအမြဲတမ်းတောင်းတဲ့ယုံကြည်ခြင်းက faith to raise the dead သေသောသူတို့ကိုရှင်ပြန်ထမြောက်စေသောယုံကြည်ခြင်းကျွန်တော်ကအလောင်းပေါင်းများစွာကိုလည်းကျွန်တော်ဆုတောင်းခဲ့ဘူးတယ်သေသောသူတို့ကိုရှင်ပြန်ထမြောက်စေသောတကူတော်ဘာလို့ကျွန်တော်တို့သေသောသူတို့ထမြောက်တဲ့အကြောင်းကိုကျွန်တော်တို့ဟောလဲဆိုရင်ကျွန်တော်တို့ကျမ်းစာထဲမှာအဲ့ဒီသက်တည်တွေရှိခဲ့ကျွန်တော်တို့ကျမ်းစာမှာပဲအဲ့ဒီသက်တည်တွေရှိခဲ့တာမဟုတ်ကျွန်တော်တို့ရဲ့ပစ္စုပန်ကာလမှာကျွန်တော်တို့မျက်စိနဲ့ဓာတ်ရိုက်တွေ့ခဲ့ရတယ်ဒါကြောင့်သေသောသူတို့ကိုရှင်ပြန်ထမြောက်စေသောတကူကိုကျွန်တော်ဒီနေ့ဝင်ငှရခြင်းဖြစ်ပါတယ်အာမင်ကျွန်တော်ယုံကြည်တယ်ဒီမှာနားထောင်နေတဲ့ညီကိုမောင်နှမတွေမြောက်များစွာအထဲမှာဒီနောက်ဆုံးသောကာလထဲမှာဘုရားသခင်အလုံးနဲ့တကူတော်ထဲမှာသေသောသူတို့ကိုထမြောက်စေသောတကူပါတယ်ယေရှုကတရက်မှာတပည့်တော်12ယောက်ကိုခေါ်ဆောင်တယ်12ယောက်ကိုခေါ်ဆောင်ပြီးတဲ့အခါမှာသခင်ယေရှုခရစ်တော်ကတပည့်တော်12ယောက်ကိုစေလွတ်တယ်2ယောက်2ယောက်စီရွာအသီးသီးကိုစေလွတ်လိုက်တယ်2ယောက်စီဆိုတော့ရွာ6ရွာလောက်ကိုလွတ်လိုက်တယ်အဲ့ဒီမျိုးတွေရွာတွေကိုရောက်တဲ့အခါမှာယေရှုကဘာလုပ်လို့မှားလိုက်လဲဆိုတော့ကောင်းကင်နိုင်ငံတော်တည်လူနီးပြီဆိုတဲ့သတင်းကိုကြားပြောရမယ်။ကောင်းကင်နိုင်ငံတည်ထောင်မယ်ဆိုတာကျွန်တော်တို့လည်းအခုဘာဟောလဲယေရှုပြန်ကြွားတော့မယ်နောက်ဆုံးသောကာလရောက်ပြီဒါအတူတူပဲ။ဒါပေမဲ့ယေရှုကဟောပဲမဟောခဲ့နဲ့တဲ့။နာသောသူတို့ကိုချမ်းသာပေးကြလော့။နူသောသူတို့ကိုတန်ရှင်းစေကြလော့။နဆိုးတို့ကိုလည်းနှင်ထုတ်ကြလော့။သေးသောသူတို့ကိုကြတော့ဘာလို့ရမလဲဆိုတော့အတုပါချကြလောဆိုပြီးတော့ယေရှုကအဲ့တိုင်းမမာလိုက်သေးတဲ့သူတွေယေရှုကဘာမာလိုက်လဲဆိုတော့သေသောသူတို့ကိုထမြောက်စေကြလောဟာလေလုယာ raise the dead amen အဲ့တော့ယေရှုရဲ့ ministry မှာယေရှုကသေသောသူတွေကိုထမြောက်စေခဲ့တယ်အာမင်အဲ့တော့ကျွန်တော်တို့ဒီနေ့မှာဒီနှုတ်ကပတ်တော်ကိုကျွန်တော်ဝင်ငှကျင်တယ်တသက်ခံချက်တွေရောကျွန်တော်ပြောပြကျင်တယ်ပြီးတဲ့ခါမှာဒီရဲ့ဒီတကိုးရဲ့စွမ်းအားကိုလည်းကျွန်တော်ဒီနေ့မှာရှင်းပြကျင်တယ်ဘလောက်ထိနဲ့နေတယ်လေဘလောက်ထိအံ့ဩစရာဖြစ်တယ်လဲဆိုတာဟာလေလုယာအဲကြောင့်တပည့်တော်တွေကိုယေရှုကအနာငိမ့်ခိုင်းတယ်နတ်ဆိုးနင်ထုတ်ခိုင်းတယ်လူတဲ့သူတွေကိုတန်ရှင်းခိုင်းတယ်ပြီးတော့တေတဲ့သူတွေကိုလည်းထမြောက်ခိုင်းတယ်ယေရှုက pray the sick လို့မပြောယေရှုက heal the sickယေရှုက pray the death လို့မပြောတည်တဲ့သူတွေကိုဆုတောင်းလို့မပြောယေရှုက raise the death တည်တဲ့သူတွေကြောင့်ရှင်ခိုင်းတယ်ငါရှိဆုတောင်းလို့မပြောငါရှိကိုအနာရောဂါငြိမ်းဖို့လမ်းပြီးဆုတောင်းလို့မပြောယောဂါရှိတဲ့သူတွေဘာလို့ခိုင်းလဲကျမ်းမာစေကြလို့နာတဲ့သူတွေကိုကျမ်းမာခြင်းပေးကျွန်တော်တို့ကိုလုခိုင်းတယ်ဘာအကြောင်းဟောတဲ့အချိန်မှာလဲကောင်းကင်နိုင်ငံတော်တည်လို့နေပြီနိုင်ငံတော်တည်ထောင်ကနေပြီယေရှုပထမအချိန်ကြွားလာခြင်းမှာတော့တပည့်တော်12ယောက်နဲ့နောက်ထပ်အခြားသောတပည့်တော်80ကိုဆေးလွတ်ခဲ့တယ်။တမန်တော်တွေကိုဆေးလွတ်ခဲ့တယ်။ဒါပေမဲ့ယေရှုရဲ့ဒုတိယအချိန်ကြွားလာခြင်းမှာတော့ကျွန်တော်တို့ကိုဘုရားသခင်ဆေးလွတ်တယ်။ဟာလေလုယာ။ဘုရားရှင်သင်တို့ကိုဆေးလွတ်တယ်။အာမင်အာမင်အာမင်။ဒါကြောင့်ညီကောင်မတော်မများသင်တို့ယေရှုခရစ်တော်မှာတဲ့မဟာစေခိုင်းချက်တွေကိုလုပ်ဖို့အတွက်ဘယ်နှယောက်ကအစဉ်သိရှိကြလဲ။အာမင်။ခိုရာဘရှန်ဒဘခိရာဘဟာစန္တရာဘခိုရာဘရှန္ဒရာဘယာ။အကျွန်တော်ဒီနေ့မှာကျမ်းစာထဲမှာပါတဲ့တည်တဲ့သူတွေကိုထမြောက်စေခဲ့တဲ့တည်တဲ့သူတွေပြန်ရှင်တာတည်တဲ့သူတွေပြန်ရှင်တယ်ဆိုတော့တက်တည်တည်အဖြစ်ပြက်တည်စုစုပေါင်းဘယ်နှခုရှိလဲဆိုလို့ရှိရင်ကျွန်တော်တို့စုစုပေါင်း17ခုရှိအဖြစ်ပြက်တည်တဲ့သူတွေတည်သောသူတွေပြန်ရှင်မယ်ပြန်ရှင်တယ်အတိတ်မှာဖြစ်ခဲ့တဲ့အနာဂတ်မှာဖြစ်လာမယ်အဲ့ဒါကိုကျမ်းစာထဲမှာမှတ်တမ်းရေးထားတဲ့ဟာစုစုပေါင်းအဖြစ်ပြက်ဘယ်နှခုရှိခဲ့လဲဆိုတော့7ခုရှိခဲ့တယ်။ဒါပေမဲ့လူအကြီးအတွက်ကတော့7ယောက်ထက်ပိုတယ်။ဘာလို့တချို့နေရာတွေမှာ2ယောက်ဖြစ်နေလို့။တချို့နေရာတွေမှာအုပ်စုလိုက်ဖြစ်နေလို့။ကျွန်တော်ဒီနေ့မှာ raise the dead ဆိုတဲ့နှုတ်ကပတ်တော်ကိုကျွန်တော်အားလုံးဝင်ငှကြည့်တယ်။ဘာလို့ဆိုတော့မနေ့ကတော့ကျွန်တော်တို့ကတော့တကဘာလုံးရဲ့အထိတ်အမှတ်နေမနေ့ကလို့ပြောပေမဲ့လည်းကျွန်တော်တို့တချို့အတွေအနေနဲ့ကလည်း US တို့ဘာလို့ကြတော့လဲ။နာရီကမတူတော့အဲ့လိုပြောတွက်တွက်လို့တော့မရဘူး။ဒါပေမဲ့ပြီးခဲ့တဲ့နာရီလောက်ကလွန်ခဲ့တဲ့မနေ့လောက်ကအဖြစ်ခဲ့လဲဆိုတော့ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုကမ္ဘာလုံးကကျင်းပကြတယ်။ဒီနေ့မှလည်းကျွန်တော်ဟာမနေ့ကတော့ကျွန်တော်တို့ဒီမှာရှိတဲ့သူတွေနဲ့ရော online မှာရောကျွန်တော်တို့ဝေငါခွင့်မရတဲ့အတွက် Facebook မှာရောပေါ့နော်ကျွန်တော်တို့မနေ့ညကတော့ Zoom တည်တဲ့တော့အစီအစဉ်ရှိပေမဲ့
ဒီနေ့မှာကျွန်တော်ရှင်ပြန်ထမြောက်စေတော်တကူတော်အကြောင်းကိုဝေငှကြတယ်ဟာလေလုယအဲ့တော့အဲ့ဒီ17နေရာမှာတွေ့ရဓမ္မဟောင်းကာလမှာကျတော့3နေရာမှာတွေ့ရတယ်တည်တဲ့သူပြန်ရှင်တာဓမ္မဟောင်းကာလမှာတည်တဲ့သူပြန်ရှင်တယ်အဲ့ဒါကတော့ဘာလို့လဲဆိုတော့အေလီယာနဲ့အေလီရှေလက်ထက်မှာပြန်ရှင်ခဲ့တာအေလီယာနဲ့အေလီရှေဟာတည်တော်သူတွေကိုပြန်ထလာဖို့ဆူတောင်းတာပထမဦးဆုံးအဖွဲ့ပဲသူတို့ကတည်တဲ့သူတွေပြန်ရှင်ဖို့သူအရှိဘက်မှာတည်တဲ့သူတွေပြန်ရှင်ဖို့လက်တင်ဆူတောင်းတာမရှိဘူးသူတို့အရင်ဆွဲပလိုက်တာအဲတော့တင်းရဲ့ဘဝမှာငါရဲ့အရှိကာလမှာတော့ငါဟာငါတို့ကျန်းစာထဲမှာမမြင်ဘူးတို့ဟိုမှာမတွေ့ဘူးတို့ငါတို့ခင်မှာယုံကြည်ဒီနဲ့အညီတင်လိုက်ဖြစ်စေလို့ပြောတဲ့အတွက်ဘာမဆိုဖြစ်နိုင်လဲယုံကြည်ခြင်းရှိရင်အာမင်အဲ့ဒီလိုမျိုးဖြစ်နိုင်တယ်ဒီလိုနမိတ်လက္ခဏာလုံနိုင်တယ်လို့ကိုယုံရဲရင်ဖျားတင်နဲ့ပြအဲ့တော့အေလီယာလက်ထက်ရဲ့အရှိမှာတေတော်သူတွေကိုလက်တင်ဆူတောင်းတယ်ဆိုတာအလောင်းကြီးပြန်ထရတယ်ဆိုတာမရှိဘူးအဲ့အေလီယာလက်ထက်မှာဖြစ်ခဲ့တယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး7အငယ်22မှာအေလီယာရဲ့လက်ထက်မှာတည်တဲ့သူပြန်ရှင်တယ်အဲ့ဒီသူကတော့ဘာသူလဲဆိုတော့ဇရတမြို့သူမုတ်ဆိုးမရဲ့သားဇရတမြို့သူမုတ်ဆိုးမရဲ့သားတည်တာကနေပြီးတော့ပြန်ထလာတယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး7အငယ်22မှာမုတ်ဆိုးမရဲ့သားကဖြားပြီးတော့တည်သွားတယ်အမေအေလီယာကအဲ့ဒီမုတ်ဆိုးမရဲ့အိမ်မှာ3နှစ်လုံးလုံးအစာခေါင်းပါတဲ့ကာလမှာသူတဲတယ်သူတဲတဲ့ကာလမှာအဲ့ဒီမုတ်ဆိုးမအင်းကအစားတောက်ပြတ်သွားတယ်ဆိုတာမရှိဘူး။သူတဲတဲ့ကာလ3နှစ်စလုံးအစားတောက်အရှံပဲဖြစ်တယ်။ဒါမဲ့တရက်လဲကြာကုန်ထမင်းငတ်ပြီးတော့မသေးပဲနဲ့ယောဂာနဲ့တည်သွားတယ်။တည်သွားတဲ့အခါမှာအေလီယာပြန်ပြီးတော့ဆူတောင်းလိုက်တဲ့အချိန်မှာကျွန်တော်ကတော့ဆူတောင်းတယ်လို့သုံးတော့တကယ်တော့တေတာကိုပြန်ထခိုင်းလိုက်တာ။နော်အဲ့တော့တောင်းလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့ဒီကလေးဟာပြန်ပြီးအသက်ရှင်လာတယ်။ဒါပထမတစ်ယောက်။ဒုတိယတစ်ယောက်ကတော့နံပါတ်2ကတော့အေလီရှဲဖြစ်ပါတယ်။အေလီရှေအေလီရှေလက်ထက်ကတော့ဘာတူလဲဆိုရင်ရှုနေမြို့သူအဲ့ဒီအမျိုးသမီးရဲ့သားရှုနေမြို့သူဆိုတာလေအေလီရှေကိုအိမ်မှာဧည့်ခံတဲ့အမျိုးသမီးဇရတမြို့သူမုတ်ဆိုးမတော်ကလည်းအေလီယာကိုအိမ်မှာဧည့်ခံခဲ့တယ်ဧည့်ခံလို့အိမ်မှာနမိတ်လက္ခဏာဖြစ်ခဲ့တယ်အေလီယာတော့ကတော့ဟိုជីជីပြူပြူဧည့်ခံတာမို့သူကအတင်းဝင်တိုးရတာជីជីပြူပြူနဲ့အာဖះလူလာတယ်ကွာလာပါကွာဆိုပြီးတော့အဲ့လိုជីជីပြူပြူလက်ခံတာမဟုတ်ဘူးအေလီရှဲကြတော့ဟိုကជីជីပြူပြူအေလီယာတော့ကြောင့်မနေအမုတ်ကိုအတင်းလူစားရတယ်အေလီရှဲတော့ကတော့ဟိုကခေါ်ဖိတ်ပြီးကြွေးတာဟာလာစားပါဖះလူမှန်းသိတော့မဂရင်းနေမွရာရီရှဲတောင်ပြင်ဆင်ပေးသေးတယ်မအေလီယာတော့ကသူ့ဝိညာဉ်ဖခင်လက်ထက်တော့ကတော့အဲ့ဒီလိုမျိုးဟိုတကယ်ဟို warmly welcome နေမလားအောင်အဖိုးကတော်တော်ပေးရတယ်ဒါပေမဲ့အေလီရှဲကြတော့ဘိတ်သိက်ကနှစ်ဆဖြစ်သွားတော့သူကနည်းနည်းတော့အရှိန်တက်လာတာပေါ့ရှုနေအမျိုးသမီးကတော့အီလီရှေကိုအိမ်မှာသမင်းခေါ်ကြွေးရင်းနဲ့တရက်လဲကြအောင်အဲ့အမျိုးသမီးကကလေးမရအောင်ကလေးမရတော့အီလီရှေတိသွားတဲ့အတွက်အီလီရှေဆူတောင်းလိုက်တဲ့အခါမှာဒီအမျိုးသမီးကကလေးရသွားတယ်ခတ်တာကအဲ့ဒီကလေးကအဲ့ဒီအခန်းကြီးဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး4အငယ်34မှာဒီကလေးဟာတေတာကနေပြီးတော့ပြန်ထလာတယ်ဒီကလေးဟာတေသွားခဲ့တယ်ဒါပေမဲ့အီလီရှေပြန်ဆူတောင်းတဲ့အခါမှာပြန်ရှင်လာခဲ့တယ်အေလီယာလက်ထက်တုန်းကဆူတောင်းတဲ့ပုံစံနဲ့အေလီရှေလက်ထက်မှာဆူတောင်းတဲ့ပုံစံဟာတပုံစံနဲ့ပဲအခန်းထဲမှာသူနဲ့တည်သွားတဲ့ကလေးပဲရှိတယ်အဲ့ဒီကလေးကိုကိုချင်းထီတယ်လက်ချင်းထီတယ်နှုတ်ခမ်းချင်းထီပြီးတော့မလုပ်လိုက်လဲဆိုတော့ကျွန်တော်ထင်တယ်သူ့ရဲ့ခန္ဓာကိုယ်ထဲကိုအသက်ပြန်သွင်းပလိုက်တယ်လေမှုတ်ပေးလိုက်တယ်မှုတ်လိုက်တဲ့အချိန်မှာအေလီယာလေမှုတ်လိုက်တဲ့အချိန်မှာကလေးပြန်ထသလိုပဲအေလီရှေလည်းလေမှုတ်လိုက်တဲ့အခါမှာပြန်ထလာတယ်။အဲကြောင့်ကျွန်တော်တို့တစုံတစ်ယောက်ရေနှစ်တဲ့အခါမှာတချို့တွေလေမှုတ်ပေးသလိုပဲအောက်ဆီဂျင်ပေါ့နော်မှုတ်ပေးသလိုပဲသူတို့ကတေတော့မတေဘူးပေါ့သူတို့ကဒါပေမဲ့လည်းပြန်ထလာသလိုပဲမေတေဝါတဲ့သူတွေကိုဘာလို့လေမှုတ်တာလဲအဲ့ဒီလေကအသက်လားအေလီယာမှုတ်လိုက်တဲ့လေကအသက်မဟုတ်ဘူးအေလီရှေမှုတ်လိုက်တဲ့လေကလည်းအသက်မဟုတ်ဘူးဒါပေမဲ့အဲ့ဒါ prophetic action ဖြစ်တယ်ပြောကြည့်အောင်အားလုံးပဲ prophetic action ဘဝမှာ prophetic action တွေကအရင်ရေးကြည့်တယ်လီမုတ်တဲ့ကအသက်ရှင်တဲ့တရားဖြစ်လာတာဘယ်မှာစခဲ့တာလဲဆိုတော့ကဘာဦးချင်းအခန်းကြီး1အငယ်9မှာစခဲ့တာကဘာဦးချင်းအခန်းကြီး1အငယ်9မှာအာဒံဆိုတဲ့မြေကြီးနဲ့လှုပ်ထားတဲ့လူကို
ဖယားသခင်ကနှက်ခေါင်းထဲကိုဇီဝအသက်မှုတ်ပေးလိုက်တဲ့အချိန်မှာအာဒံအသက်ရှင်တဲ့တရားဖြစ်လာတယ်။အာဒံကအသက်ရှင်တဲ့တရားဖြစ်လာ။ဟောဖယားသခင်ရဲ့ပုံစံအတိုင်းသူတို့လည်းဘာလုပ်လဲ။တေဝါတဲ့သူဖယားကမှုတ်လိုက်တာတော့အသက်ရှင်တာမှန်ပေမဲ့အေလိယားရဲ့ဗဇက်တရားဗဇက်နာမလားမွေးမလားမသိရ။အဲမဲ့တေဝါကြီးဆိုလည်းအနံ့တော့မရဘူးပေါ့နော်။မအေလိယမုတ်ထဲလိုက်တယ်အေလိရှင်မုတ်ထဲလိုက်တယ်ပြန်ရှင်လိုက်ဒါဆိုသူတို့မုတ်တဲ့လေကဘာလေမုတ်လို့လဲရိုးရိုးလေပဲတင်တဲ့ကျွန်တော်ဒီနေ့မုတ်နေတဲ့လေပဲဒါပေမဲ့အဲ့ဒါ prophetic action ဒါပေမဲ့တန်ရှင်သောဝိညာဉ်တော်ကအဲ့ဒီအနောက်မှာဘာဖြစ်လဲအဲ့ဒီ action အပေါ်မှာအလုပ်လုပ်လာတယ်အဲ့ action ဒီပေါ်မှာအယုံကြည်ရှိရမယ် action ဒီပေါ်မှာယုံရကျွန်တော်တို့လည်းတရားဟောပွဲတွေမှာဝိညာဉ်တော်လူတွေလက်ခံရရှိဖို့လည်းဘာလို့လဲဆိုတော့မိုက်နဲ့ကင်ပြီးလေနဲ့မုတ်တဲ့လိုက်ကိုလေကိုတော်မထီကိုလေကိုတော့မရအောင်ရှေ့မှာလက်ထားရတယ်လေကကိုလက်ကိုတော့မရအောင်ဒါပေမဲ့အောက်မှာဝိညာဉ်တော်ဆင်းလာတဲ့အချိန်မှာလူပေါင်းများစွာဟာဝိညာဉ်တော်တကူကိုခံရတယ်လူပေါင်းများစွာလေချက်မုတ်လိုက်တာနဲ့လူပေါင်းရာချီထောင်ချီကပြစ်လဲကုန်ကြဘာလဲဆိုလို့ရှိရင် prophetic action ဖြစ်တယ်เนาะဒါကြောင့်ဒါလေးတွေကိုကျွန်တော်တို့ကနားလဲဖို့လိုတယ်အဲ့တော့အေလိယားလက်ထက်မှာတည်တဲ့သူရှင်တယ်အေလိရှဲလက်ထက်မှာတည်တဲ့သူရှင်လာတယ်နောက်တစ်ယောက်ကတော့ဘာလို့လဲဆိုတော့နံပါတ်3ကတော့အေလိရှဲလက်ထက်မှာပဲဒါပေမဲ့အေလိရှဲတည်သွားပြီပြောရတဲ့အခါမှာအဲ့ဒါဘာလို့လဲဆိုဣတရီလာလူတယောက်လို့ပြောတယ်เนาะကျွန်တော်အဲ့ဒါကိုကျမ်းစာအတူတူဖတ်မယ်ဓမ္မအရာဆိုရင်စတုဒ္ဒဆောင်အခန်းကြီး73ကိုအားလုံးကြည့်ပြီပါဓမ္မအရာဆိုရင်စတုဒ္ဒဆောင်အခန်းကြီး73အခန်းကြီး73အခန်းငယ်20 21အခန်းငယ်20 21အလုံးတူဖတ်ရအောင်အေလိရှဲသည်တေ၍တကြိုချင်းကိုခံပြီးမှနောက်နှစ်တွင်မောဘတပ်သားတို့သည်ဣတရီလပြည်ကိုတိုက်လာကြ၏ဣတရီလလူတို့သည်လူတစ်ယောက်ကိုတကြိုစင်တွင်ဘာသူလဲလူတစ်ယောက်ဘာသူလဲအဲ့ဒါဣတရီလလူဣသရေလလူတစ်ယောက်တေသွားလို့တကြိုနေတဲ့အချိန်မှာမောဘတက်လာတာကိုမြင်တဲ့အချိန်တေသောသူသည်အောက်သို့ရောက်၍သူတို့လည်းအာသုဘမှာနည်းနည်းအနှောက်အယှက်ဖြစ်သွားတာပေါ့နော်မောဘတက်တွေကရောက်လာတော့တေတော်သူဒီအောက်ကိုရောက်၍အေလိရှဲအယိုးတို့ကိုထိတော်အခါဖြစ်ချင်တော့အဲ့မှာဘု து အလောင်းလဲရှိတယ်ဆိုတော့အေလိရှဲအလောင်းလဲရှိတယ်အဲ့ဒီသူတို့အာသုဘလုပ်တဲ့နေရာသူကတေတာတော့အေလိရှဲအယိုးနားမှာသွားပြီးအာသုဘချတော့ဒါတော်သေးရဲ့ကျေးဇူးတော်ခံစားလိုက်ရအေလိရှဲအယိုးတို့ကိုထိတော်အခါအသက်ရှင်ပြန်သဖြင့်မတ်တထ၏ဒါဟာဗာလဲတေတဲ့သူတတိယတယောက်ထလာတာဘု து လက်ထက်လဲအေလိရှဲတေပြီးတဲ့နောက်မှာအေလိရှဲတေဝါတော့ခန္ဓာကိုယ်အသားတွေကခြောက်သွားပြီမရှိတော့အယိုးကျန်တယ်အဲ့ဒီအယိုးကိုဣတရီလာလူတယောက်ရဲ့အလောင်းကသွားထိတာပြန်ထသွားတယ်အေလိရှဲရဲ့အလောင်းဒါဟာတေတဲ့သူပြန်ထတယ်တဲ့မှာတတိယတယောက်ဒီလူဒီစုတော့မတောင်းလိုက်ရအောင်ဒါပေမဲ့အေလိရှဲရဲ့ဗိသိက်ခြင်းဟာတေတဲ့သူပြန်ထစေတယ်အေလိရှဲဗိသိက်ကအသက်ရှင်တဲ့ကာလမှာပဲဗိသိက်ကကျန်တာမဟုတ်ဘူးတည်သွားတဲ့ကာလအထိသူ့ဗိသိက်ကကြံ့နေသေးတယ်။သူ့အယိုးကိုသွားထိတာတည်တဲ့သူပြန်ထလာတယ်။အေလိရှဲရဲ့ပုံရိပ်ဒီ prophetic picture ဖြစ်တယ်။တရက်ကြရင်ယေရှုခရစ်တော်ရဲ့အသေးခံခြင်းကိုယုံကြည်တဲ့သူတွေဟာတည်လွန်တော်လေးပြန်ရှင်လိုက်တယ်။ prophetic picture ဖြစ်တယ်။ hallelujah ။ဘာကြောင့်လဲဆိုတော့အေလိယားရဲ့နောက်မှထွက်လာတဲ့သူကအေလိရှဲ။ယေရှုမလာခင်အရင်လာတဲ့သူကဘယ်သူလဲဆိုတော့ဗက်တိဇံဆရာယောဟန်။ဗက်တိဇံဆရာယောဟန်ဆိုတာကအေလိယားရဲ့စိတ်ဝိညာဉ်တကူနဲ့ပြည့်တဲ့သူဆိုဗက်တိဇံဆရာယောဟန်ကဘုသူ့ရဲ့ပုံရိပ်လဲအေလိယားပုံရိပ်ဆိုယေရှုကဘုသူ့ပုံရိပ်လဲအေလိရှဲပုံရိပ်အဲတော့အေလိယားအနောက်မှာအေလိရှဲလာတယ်ယောဟန်အနောက်မှာယေရှုလာတယ်အဲတော့ယောဟန်ကပြောတယ်ငါနောက်ကြွလာတဲ့သူကငါထက်သာကြီးမြတ်ပဲအဲတော့အေလိရှဲကအေလိယားအနောက်မှာလာတယ်ဒါပေမဲ့အေလိယားထက်နှစ်ဆသောတကူကိုပြခဲ့တယ်တည်တဲ့အချိန်မှာတော့မှတည်တဲ့သူပြန်ထသေးတယ်ဒါလည်းဗိသိက်နှစ်ဆပဲအေလိယားကတည်တဲ့သူတယောက်ရှင်တယ်အေလိရှဲလက်ထက်မှာတည်တဲ့သူနှစ်ယောက်ရှင်တယ်ဟာလေလုယာဘယ်အချိန်မှာရှင်လဲတည်သွားတဲ့အချိန်ကြီးရှင်တယ်ဒီမှာဘာတွေ့ရလဲဆိုတော့တတိယတယောက်တည်တဲ့သူဓမ္မဟောင်းကာလမှာထလာခဲ့ပြီကျွန်တော်နံပါတ်၄ကိုသွားရအောင်เนาะကျွန်တော်ခဏနေကြရင်ကျွန်တော်အရေးကြီးတဲ့ဟာလေးတွေဆက်ပြောသွားတော့မယ်ဒါဟာကျွန်တော်နည်းနည်းအကြမ်းမြင်အခြေခံကိုနားလည်ထားအောင်เนาะရှင်ပြန်ထမြောက်တဲ့တကူနဲ့ပတ်သက်ပြီးအခြေခံကိုနားလည်ရအောင်နံပါတ်၄ကတော့ဘာလဲဆိုတော့ယေရှုခရစ်တော်ယေရှုခရစ်တော်ရဲ့ကာလမှာယေရှုထတာပြောတာမဟုတ်ဘူးအဲ့ဒါကတရားစရက်မှုရဲ့တမီးယာဣရုရဲ့တမီးတည်သွားတယ်ရှင်မသည်အခန်းကြီး9အငယ်24 25မှာရှင်မသည်9အငယ်24 25မှာ
เนาะอารมณ์เมไอ้เนี่ยนี่ก็อดุจิอ่ะอ๋อมาเตโกนัสลีเนี่ย25มาพัดจิอ่ะอ๋อเพชาจาโลမင်းမငယ်တည်ဒီမဟုတ်အိပ်ပျော်ဒီဟုမိတ်တော်မူသောထိုသူတို့သည်ပြည့်ရည်ပြူကြ၏ထိုလူများကိုပြင်တို့ထွက်ဆွေပြီးမှအတွင်းတို့ဝင်၍အားလုံးပြောကြည့်အောင်ထိုလူများကိုအားလုံးလိုက်ပြောကြည့်အောင်ထိုလူများကိုဘာလို့ရမလဲပြောကြည့်အောင်အပြင်ထုတ်ရမယ်တင်နမိတ်လက္ခဏာလုပ်ချင်လားတည်တဲ့သူတွေကိုတင်ထားချင်တယ်အနာယောဂါတွေကိုတင်ငိမ့်ချင်တယ်ထူးဆန်းတဲ့တကိုးတွေကိုတင်ပြချင်တယ်ဘလို့လူတွေကိုအပြင်ထုတ်ဖို့လို့လဲသိလားဘဝထဲမှာပြည့်ရည်ပြူတဲ့သူတွေကိုအပြင်ထုတ်ဖို့လိုတယ်။နမိတ်လက္ခဏာအကြောင်းပြောရင်ဟိုအားမယုံ၊ဒီအားမယုံ၊ like care ရဲ့ like fight ၊ဟာတာလုပ် like knock အဲ့ဒီလူတွေကိုဘယ်လိုထားရမလဲ။ဘဝရဲ့အပြင်မှာထုတ်ထားဖို့လိုတယ်။တင့်ရဲ့ atmosphere မှာဒီလိုလူတွေရှိရင်နမိတ်လက္ခဏာမဖြစ်ဘူး။ယေရှုတော်မှာဒီလိုလူတွေရှိရင်နမိတ်လက္ခဏာလုပ်လို့မရအောင်ယေရှုဘာလုပ်ရလဲဆိုတော့ဒီလူတွေအပြင်ပြင်ထုတ်ခိုင်းရတယ်။တပည့်တော်တွေကိုမှားအောင်နော်။ဟေးဟေးဟိုမှာတွေ့လား။တန်တရားရှိတဲ့သူ။နောက်နောက်ပြောင်ပြောင်လုပ်မဲ့သူ၊ဟာတာလုပ်မဲ့သူ၊ပောက်ကရပြောမဲ့သူအယုံကြည်မရှိတဲ့သူသွားငါတကိုးပြမယ့်နေရာမှာဒီလိုလူတွေရှိလို့မရဘူးဒီလိုလူတွေရှိငါတကိုးပြလို့မရအောင်အဲ့ဒါယေရှုကအဲ့လူတွေကိုအပြင်ထုတ်ခိုင်းလိုက်တယ်သူတို့လည်းထွက်သွားအောင်ယေရှုဘာလုပ်တော့လဲမိန်းမငယ်ရဲ့လက်ကိုကင်တော်မူသည်တွင်သူသည်ထလေမြန်နေတခါလေနမိတ်လက္ခဏာတွေကြာတာအဲ့ဒီအယုံကြည်မရှိတဲ့အတိုင်းဝိုင်းတွေများလို့ယုံကြည်ခြင်းအားကြီးတဲ့သူတွေကြီးနေပဲဆိုနမိတ်လက္ခဏာအယမ်းမြန်တယ်ယေရှုဘာပဲလုပ်လိုက်လဲအဲ့ဒီအမိန်ကလေးရဲ့လက်ကလေးကိုကင်ယုံမဲရှိသေးတယ်ဒီမျိုးသမီးလေးကိုလိဒါကူမီထားလို့လို့ပြောလိုက်တဲ့ခါမှာဒီအမျိုးသမီးကထသွားတယ်။ထိုသတင်းစကားဒီတပြီလုံးလိုက်နှံ့ပြကြော်စိုးလေတေတဲ့သူတွေပြန်ရှင်တာတပြီလုံးမှာကြိုက်ခတ်သွားတယ်။ဟာလို့ထမှုကအကြီးကျယ်ဖြစ်သွားတယ်။နော်အဲ့ဒါဒီယေရှုခရစ်တော်အဖြစ်ဓမ္မသစ်မှာယေရှုလုပ်တဲ့နမိတ်လက္ခဏာဖြစ်တယ်။နောက်တနည်းအားယေရှုလုပ်တဲ့နမိတ်လက္ခဏာနောက်တနည်းအားကိုကြည့်အောင်။ရှင်ယောဟန်အခန်းကြီး17အာနံပါတ်5ဖြစ်တယ်။နော်ရှင်ယောဟန်အခန်းကြီး17ကိုတွေ့အောင်။အဲ့ဒါတော့လာဇရုဖြစ်တယ်။ရှင်ယောဟန်17မှာလာဇရုလာအငဲကျွန်တော်တို့ဘလောက်ကိုဖတ်မလဲဆိုတော့ယောဟန်အခန်းကြီး17အခန်းငယ်17ကိုဖတ်ရအောင်ယောဟန်17အငယ်17အလုံးတူဖတ်ရအောင်နော်ငါတို့အဆွေလာဇရုဒီအိပ်ပျော်ဤသူ့ကိုနှိုးခြင်းအလို့ငါငါသွားမြည်ဖို့မိန်တော်မူဤဘာဘာလို့တော့မလဲနှိုးဖို့အတွက်အဲ့စကားလုံးလေးကိုမှတ်ထားမယ်ကျွန်တော်ခဏနေတရားဟောချက်အဆုံးမှာအဲ့စကားလေးကိုပြန်ပြောမယ်ယေရှုကတည်တဲ့သူဘာလို့အိပ်တယ်လို့ပြောတာလဲတည်တယ်လို့ယေရှုမပြောဘူးယေရှုကအိပ်နေတာတဲ့သူ့ကိုငါနှိုးဖို့အတွက်သွားမယ်တဲ့ယေရှုခရစ်တော်ကဘာသူ့ကိုလဲတည်သွားတဲ့လာဇရုကိုယောဟန်အခန်းကြီး17အငယ်17တည်သွားတဲ့လာဇရုကိုပြန်ပြီးတော့ထဖို့တဲ့เนาะပြန်နှိုးဖို့အတွက်ယေရှုငါသွားမယ်တဲ့အဲ့နဲ့အခန်းငယ်24 25ကိုဖတ်ရအောင်ယောဟန်အခန်းကြီး17ယောဟန်အခန်းကြီး17အငယ်25အငယ်25ယေရှုကလည်းငါသည်ထမြောက်ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းဖြစ်၏ငါကိုယုံကြည်တော်သူသည်တည်လွန်တော်လဲရှင်လိမ့်မည်။ယေရှုဘယ်လိုပြောလဲ?ငါသည်အသက်ရှင်ခြင်းအကြောင်းနဲ့ငါဟာထမြောက်ခြင်းအကြောင်းဖြစ်တယ်။ငါကိုယုံကြည်တော်ဘာဖြစ်မှာလဲ?တည်ပေမဲ့ရှင်လိမ့်မယ်။အဲ့အခါမှာဘာဖြစ်တော့လဲဆိုတော့ငါကိုယုံကြည်တော်သူသည်အသက်ရှင်ငါကိုယုံကြည်၍အသက်ရှင်တော်သူရှိသမျှတို့သည်လည်းတည်ခြင်းနဲ့အစင်မပြတ်ကင်းလို့ကြလိမ့်မယ်။ဒီမှာရှိသူတွေအားလုံးဒီမှာကျွန်တော်နဲ့အတူတူ join တဲ့သူတွေအားလုံးကယုံကြည်သူတွေယေရှုကိုယုံတဲ့သူတွေယေရှုဘာစကားပြောလဲဆိုတော့အဲ့ဒီယုံတဲ့သူတွေအားလုံးကလည်းဘာနဲ့ကင်းမယ်လို့ပြောလဲ?တည်ခြင်းနဲ့ကင်းမယ်။ဟာလေလုယ။ပြောကြငါမတည်ဘူး။ငါမတည်ဘူး။မတည်နိုင်ဘူး။ယုံကြည်သူတယောက်ကလုံးဝမတည်ဘူး။ဘာမတည်တာလဲဆိုတော့ကျွန်တော်တို့ရဲ့ခန္ဓာမတည်ဘူး။အာဆရာကလည်းဝိညာဉ်မဟုတ်လားမဟုတ်ခန္ဓာမတည်ဘူး။အာမင်။ခန္ဓာဉာဏ်ကြောင့်ဒီနှုတ်ကပတ်တော်ကိုဆက်သွားမယ်။ယုံကြည်သူတယောက်ဟာလုံးဝခန္ဓာကိုယ်မတည်ဘူး။ယုံကြည်သူတယောက်ဟာတည်တယ်ဆိုတာလုံးဝမရှိဘူး။အာမင်နော်ဒါကဒါပေမဲ့အဆုံးထိတော့နားထောင်ဖို့လိုတယ်တပတ်တပြက်နားထောင်ပြီးတော့ရှောက်ရှောက်တွေးနေလို့ကတော့အလကားပဲအဆုံးထိတော့ကျွန်တော်နားထောင်ဖို့လိုတယ်နော်တချို့ကအဲ့လိုတပတ်လေးနားထောင်ပြီးရှောက်ပြောတာရှိတယ်လေအကျောင်းကအဆုံးထိနားထောင်ဖို့လိုတယ်အကျောင်းဒီမှာဘာတွေ့ရလဲဆိုအငယ်26မှာငါ့ကိုယုံကြည်တော်သူဒီအသက်ရှင်သမျှတို့ဒီတည်ခြင်းနဲ့အစင်မပြတ်ကင်းလို့မြင်ဘာလို့ဒီစကားကိုကျွန်တော်ပြောလဲ
ယေရှုခရစ်တော်ကိုယ်တိုင်ပြောတယ်ယေရှုပြောတဲ့စကားမှန်မလားတကယ်မှန်တယ်ယေရှုပြောတဲ့စကားဖြစ်မလားတကယ်ဖြစ်လိမ့်မယ်ဟာလေလုယာအာမင်အဲ့တော့ယေရှုကအဲ့ဒီမှာဘသူ့ကိုတည်ခြင်းကနေထမြောက်စေလဲဆိုတော့အငယ်40ကိုဖတ်ရအောင်ယေရှုကလည်းသင်ဒီယုံရင်ဘုရားသခင်ရဲ့ဘုံအာနုဘော်ကိုမြင်ရလိမ့်မယ်ဘုရားရဲ့ဘုံတော်ထဲမှာသွာလာခြင်းနဲ့သူကယုံကြည်ခြင်းတော့ရှိဖို့လိုတယ်ယုံရင်ဘုရားရဲ့ဘုံအာနုဘော်ကိုမြင်ရမယ်ငါပြောပြီမဟုတ်တော့ဘူးမိန့်တော်မူ၏ထိုအခါတည်တော်သူဤသင်ချိုင်းမှာကြောက်ကိုရွှေ့ကြ၏အဲ့ဒါတည်သွားတဲ့သူကိုသင်ချိုင်းထဲတောင်ထည့်ပြီးသွားပြီဒီမှာကျတော့ဘာဖြစ်လဲဆိုတော့ယေရှုကခမဲတော်ရှိကိုသူဆူတောင်းတယ်အဘတဲ့ကိုတော်ကကျွန်ုပ်စကားကိုနားထောင်တော်မူသောယေရှုတော်ကြီးလာပါ၏ကိုတော်သည်အကျွန်ုပ်စကားကိုအစင်မပြတ်နားထောင်တော်မူသည်ကိုအကျွန်ုပ်သိပါ၏သို့တော်လည်းကိုတော်သည်အကျွန်ုပ်ကိုစေလွတ်တော်မူသည်ကိုဝန်းရံလျက်ရှိသောဤသူအပေါင်းတို့သည်ယုံကြည်စေခြင်းကဘုရားသခင်ကိုယုံကြည်ဖို့အတွက်ကယ်တင်ခြင်းလက်ခံဖို့အတွက်နမိတ်လက္ခဏာဆိုတာဖြစ်လာတယ်ဟာလေလုယာကျောင်းသင်ပေါ်မှာနမိတ်လက္ခဏာဘာလို့လို့လဲလူတွေများစွာထာဝရဘုရားကိုသိပါဖို့အဲ့ဒါနဲ့ဘာပြောလဲဆိုလို့ရှိရင်အငယ်43မှာလာဇရုထွက်၍လာတော့ဟုကြီးသောအတန်နဲ့ဟစ်ခေါ်တော်မူ၏လာဇရုဘာဖြစ်လဲထွက်၍လာတော့လာဇရုသင်္ချိုင်းထဲကနေယေရှုကိုခေါ်ထုတ်လိုက်တယ်ပထမတစ်ခုကတော့ကောင်းငင်ကိုဆူတောင်းတယ်အတနာခံဆူတောင်းခြင်းနောက်တစ်ခုကတော့အခွင့်အာဏာနဲ့တည်တဲ့သူကိုအမိန့်ပေးတာလာဇရုမင်းထွက်ခဲ့တော့လာဇရုထွက်ခဲ့တော့ကျွန်တော်တစ်ခါတစ်ခါမှာဆူတောင်းတဲ့အခါကျွန်တော်တို့ကနှစ်မျိုးသိရတယ်တစ်မျိုးကတော့ခမဲတော်ရှိမှအတနာခံဆူတောင်းတာနောက်တစ်မျိုးကတော့ယုံကြည်ခြင်းနဲ့အခွင့်အာဏာနဲ့နမိတ်လက္ခဏာလိုအပ်နေတဲ့နေရာကိုအမိန့်ပေးခြင်းအဲကျွန်တော်အဲ့နှစ်မျိုးယုံကြည်သူကဆူတောင်းတဲ့အခါနားလည်ဖို့လိုတယ်အဲကြောင့်ကျွန်တော်တို့ကတစ်ခါတစ်ခါမှနမိတ်လက္ခဏာလိုအပ်တဲ့နေရာတွေကိုဓာတ်ရိုက်ကျွန်တော်တို့အမိန့်ပေးတယ်ဒါပေမဲ့တချို့တွေကအဲ့ဒါကိုလက်မခံနိုင်မယုံပြည့်ရည်ပြူကြတယ်နမိတ်လက္ခဏာလိုအပ်နေတဲ့ခန္ဓာကိုနမိတ်လက္ခဏာလိုနေတဲ့ဘယ်နေရာမဆိုတခါဆူတောင်းလိုက်တာဘူးတွေထဲမှာစီတွေပြည့်သွားတယ်ဟာလေလုယာဘာလို့လဲအဲ့ဒီစီဘူးတွေကိုကျွန်တော်ကဓာတ်ရိုက်အမိန့်ပေးခဲ့တာနှုတ်ကနေပြီးတော့ဘူးတွေထဲမှာအိုးတွေထဲမှာစီတွေပြည့်စေဆိုတဲ့ခါမှာစီတွေပြည့်သွားတယ်ဟာလေလုယာအော်ဒီရာဒီဘာလို့လာလဲဆိုတော့နမိတ်လက္ခဏာလိုတဲ့နေရာတွေကိုဓာတ်ရိုက်ကျွန်တော်တို့နှုတ်နဲ့ကြေညာပလိုက်တာအာမင်အဲ့ဒါကိုကျွန်တော်တို့ကသဘောပေါက်ဖို့လေယေရှုကဘယ်လိုပြောလဲလာဇရုရှိကိုဓာတ်ရိုက်ပြောတယ်ခမဲတော်ရှိကိုတပိုင်းဆူတောင်းတယ်နောက်တပိုင်းကတော့လာဇရုရှိကိုဓာတ်ရိုက်ပြောတယ်လာဇရုထွက်ခဲ့တော့ဆိုပြီးတော့ကြီးသောအတန်နဲ့អော်တယ်တဲ့နော်ကြီးသောအတန်နဲ့អော်တယ်အဲ့ဒီကမှာလာဇရုဟာတေယာကနေပြီးတော့ပြန်ရှင်လာတယ်ဒါဘယ်နှယောက်မြောက်လဲဆိုတော့9ယောက်မြောက်ဖြစ်တယ်လာဇရုအော်လာဇရုတေယာဘယ်နှယောက်ရှိပြီလဲဆိုတော့အခန်းငယ်20နဲ့ဘယ်လောက်ကိုကြည့်မလဲဆိုလို့ရှိရင်အခန်းငယ်18 sorry အခန်းငယ်18ယေရှုသည်ယောဟန်17အငယ်18မှာယေရှုသည်ရောက်တော်မူသောအခါလာဇရုတကြွ၍သင်္ချိုင်းအတွင်း၌၄ရက်လွန်လေပြီလာဇရုတည်တာဘယ်လောက်ရှိပြီလဲ၄ရက်ရှိသွားပြီနော်အဲ့ဒီ၄ရက်ကလေးကိုမှတ်ထားမယ်ခဏနေ prophecy လေးကိုကျွန်တော်နည်းနည်းပြောပြမယ်လာဇရုတည်တာ၄ရက်ရှိသွားပြီဘာကြောင့်၄ရက်လဲဆိုတော့တရက်ကြရင်အစ္စရေလလူမျိုးတွေကတေယာကနေပြန်ရှင်လာကြလိမ့်မယ်သူတို့ကတော့ခန္ဓာကိုယ်တည်တာမဟုတ်ဘူးသူတို့ကတော့ဖျားနဲ့အဆက်အသွယ်ပြတ်သွားပြီးတော့ယေရှုကိုကယ်တင်ရှင်ဖြစ်နေခေါ်ဖိတ်လက်မခံမအဲ့ဒီအစ္စရေလတရက်ကြရင်ဖျားနိုင်ငံတော်ကိုပြန်ရောက်လာမယ်ယေရှုဒုတိယအချိန်ကြွလာရင်အစ္စရေလပြောင်းလဲမယ်ယေရှုဒုတိယအချိန်ကြွလာရင်အစ္စရေလနှစ်ထောင်ကာလကိုဝင်ခွင့်ရမယ်ယေရှုထံပြန်ရောက်လာမယ်အဲ့ဒီအစ္စရေလယေရှုထံပြန်ရောက်လာတာကိုဘာလို့ခေါ်လဲဆိုတော့တေတာကနေပြန်ရှင်တယ်လို့ခေါ်တယ်ဥပမာပြောက်တော့သားကအဖအိမ်ကနေအပြင်ထွက်သွားတယ်အဖေအိမ်ပြန်လာတော့အဖေကပါပြောလေအထက်ကငတ်သားဟာတည်တယ်တဲ့အခုပြန်ရှင်ပြီတဲ့ပြောက်တယ်လို့ပဲမပြောဘူးနော်တည်တယ်လို့ပြောတယ်ပြောက်သွားတာအခုဘာဖြစ်လဲပြန်ရှင်တယ်အဲ့တော့လာဇရုကလေတည်တာ၄ရက်လွန်ပြီးမှယေရှုကအရောက်သွားတယ်ပြန်ထတယ်ဆိုတာအတိတ်ပဲကပါလေဆိုအရင်ကလာဇရုတို့မိသားစုနဲ့ယေရှုကအယံခင်တယ်ယေရှုရဲ့တကယ် best friend တွေသူတို့ဟာမာရီတို့မာသားတို့လာဇရုတို့ဆိုတာယေရှုရဲ့မိတ်ဆွေတွေအမေယေရှုကဒီတစ်ခါ၄ရက်သေပြီး၄ရက်ကြာမှရောက်လာတယ်။အတိတ်ပဲကဘာလဲဆိုတော့ဖခင်သခင်ရဲ့မိတ်ဆွေဟာအာဗြဟံဖြစ်တယ်။အရှင်ကြီးဆုံးမိတ်ဆွေအာဗြဟံကိုဘုရားသခင်ကငါမိတ်ဆွေလို့ပြောတယ်။အမေအာဗြဟံရဲ့ generation Israel တွေဟာအာဗြဟံကနေပြီးတော့ကျွန်တော်တို့အခုဒီဂျောရှုအာအထိနှစ်ပေါင်းဘယ်လောက်ရှိပြီဆိုတော့နှစ်ပေါင်း၄000ရှိပြီ။အာဗြဟံကနေဒီဂျောရှုအာအထိကနှစ်၄000ရှိပြီ။ဖယားသခင်ရဲ့တရက်ကလူတို့ရဲ့နှစ်တစ်ထောင်ဖြစ်တယ်။ဖယားသခင်ရဲ့လေးရက်ကလူတို့ရဲ့နှစ်လေးထောင်။အဲ့တော့အာဗြဟံနဲ့ဖယားနဲ့က best friend ။ဒါပေမဲ့အခုအာဗြဟံရဲ့ generation တွေကတေတာနှစ်ပေါင်း၄000ရှိပြီ။
ယေရှုကြွလာတယ်သူတို့လက်မခံအောင်အဲ့တော့လေးရက်လွန်သွားတော့မှယေရှုကမရောက်လာဘူးဘာပြောဆိုထိုအရက်နိုင်တဲ့နှစ်ရက်တောင်ထပ်နေတယ်တဲ့အခုယေရှုကြွတာကနေကျွန်တော်တို့ထီကနှစ်နှစ်ထောင်ရှိပြီနှစ်ရက်ရှိပြီယေရှုကပေတေပြီးကြာနေတယ်ဘသူတွေမပြောင်းလဲသေးဘူးလေဂျူးတွေမပြောင်းလဲသေးဘူးဒါပေမဲ့အခုကျွန်တော်တို့ရဲ့ဒီအတတန်းအကုန်ဟာဂျူးတွေတေတာကနေပြန်ရှင်မဲ့အချိန်ဖြစ်တယ်ဂျူးတွေဖျားသခင်ကြံပြန်လဲလာမဲ့အချိန်ဖြစ်တယ်ဟာလေလုယာဟာလေလုယာအဲကြောင့်ယေရှုကလာဇရုကိုတေတာကနေထတာ၄ရက်လွန်သွားပြီးတော့မှယေရှုထတယ်မကြခင်မှာဂျူးလူမျိုးတွေအထက်ကငါသားတေတယ်တဲ့အခုပြန်ရောက်လာပြီဆိုတော့ဂျူးတွေပြန်ပေါ်လာလိမ့်မယ်ကျူးတွေပြောင်းလဲကြလိမ့်မယ်။ဒါကြောင့်ဣသရေလမျိုးရွာရှိသမျှတို့၌ဣသရေလမျိုးရွာအသီးသီးမှအေးဝင်ဂရိတရားခေါ်တဲ့အချိန်မှာဘာဖြစ်မလဲ။ယေရှုကငါပြန်ကြွပြီ။ယေရှုရဲ့ဒုတိယအချိန်ကြွလာခြင်းကယေရုရှလင်ဣသရေလနိုင်ငံပြန်ပေါ်လာခြင်းဣသရေလနိုင်ငံပြန်တည်ထောင်ခြင်းဣသရေလတွေဖျားထံပြန်လဲခြင်းအဲ့ဒါတွေနဲ့အများကြီးပတ်သက်မှုရှိတယ်။အခုကျွန်တော်တို့ဣသရေလနိုင်ငံဘယ်နှခုနဲ့မှတည်ထောင်လဲဆိုတော့1948မှာတည်ထောင်1948ကနေအခုကျွန်တော်တို့အထိကို83နှစ်ရှိပြီနှစ်ပေါင်းဒီ83နှစ်အတွင်းမှာအစ္စရေးနိုင်ငံဟာကမ္ဘာရဲ့အင်အားကြီးတဲ့စစ်အင်ပါယာဖြစ်လာတယ်နောက်ဆုံးသောကာလရဲ့စစ်ပွဲတွေအတွက်အဆင်သင့်ဖြစ်လာတယ်ယေရှုပြန်ကြွားဖို့အတွက်ယေရုရှလင်ဟာအစ္စရေးတွေလက်ထဲကိုပြန်ရောက်လာတယ်ဘာအထိပယ်လဲဆိုတော့မကြခင်ခရစ်တော်ပြန်ကြွားတော့အထက်ကငါသားတည်တယ်ယခုပြန်ပေါ်လာမယ်ဆိုတဲ့အထိပယ်အတိုင်းပဲယေရှုခရစ်တော်ဟာတကယ်ပြန်ကြွားတော့မှာပါအာမင်ဒါလမ်းကြုံထည့်ပြောတာကျွန်တော်ပြောမယ့်သင်ခန်းစာနဲ့မဆိုင်ဘူးဆက်သွားရအောင်เนาะကျွန်တော်က prophecy ကိုနည်းနည်းလေးပြောပြခြင်းဖြစ်တယ်အကျိုးဆက်သွားမယ်နံပါတ်ဘယ်လောက်လဲဆိုတော့နံပါတ်6နံပါတ်6ကတော့ရှမာသဲအခန်းကြီး29ခုနှစ်မှာဘာလို့လဲဆိုရင်နံပါတ်6ကတော့ယေရှုခရစ်တော်ကိုယ်တိုင်တည်ခြင်းကနေထမြောက်ခဲ့တယ်။ညတည်ခြင်းကနေထမြောက်တဲ့အချိန်မှာယေရှုဟာကျမ်းစာရဲ့မှတ်တမ်းအရဂျားထဲမှာလည်းအများကြီးရှိမှာပါ။ဒါပေမဲ့ကျွန်တော်ဒီနေ့ပြင်ဆင်လာတဲ့အချိန်မှာတော့ကျမ်းစာရဲ့မှတ်တမ်းအရယေရှုဟာ6ရောက်မြောက်တည်ခြင်းကနေပြီးတော့ပြန်ပြီးထလာတယ်ယေရှုခရစ်တော်။ဟာလေလုယာ။အဲ့တော့ကျွန်တော်ရှမာသဲ29ခုနှစ်ကိုအားလုံးပဲတစ်ချက်လောက်ကြည့်ရအောင်မာသဲ29အခိုင်ငယ်52 53မာသဲ29 52 53ပါ52ကိုအရင်ကြည့်ရအောင်တင်းကြိုင်းတွင်းတို့သည်ပွင့်လက်သဖြင့်ကျင်းဆက်လျက်ရှိသောတန်ရှင်းသူတို့၏အလောင်းများစွာတို့သည်ထကြ၍ကိုတော်ထမြောက်သည်နောက်ဘယ်သူထမြောက်လဲယေရှုထမြောက်တယ်ဒါကြောင့်နံပါတ်6ကတော့ယေရှုဖြစ်တယ်ပြီးတော့နံပါတ်9တခါလေးပြောမယ်နံပါတ်9နံပါတ်9ကတော့ဘယ်သူလဲဆိုရင်တန်ရှင်းသူတို့၏အလောင်းပြောကြည့်အောင်အလုံးတန်ရှင်းသူတို့အလောင်းအဲ့တော့ကျမ်းစာထဲမှာတည်ပြီးတော့ပြန်ရှင်လာတဲ့နေရာမှာတည်သွားတဲ့အလောင်းယေရှုကတော့၃ရက်ပဲကြာတယ်ပြန်ရှင်တယ်ဒါလည်းနမိတ်လက္ခဏာပဲလာဇရုကတော့၄ရက်ကြာပြီးပြန်ရှင်တယ်ဒါလည်းနမိတ်လက္ခဏာပဲအေလိယားဆူတောင်းလိုက်တဲ့ကလေးလေးကတော့ခဏပဲတည်တယ်ပြန်ရှင်လာတယ်ဒါလည်းနမိတ်လက္ခဏာပဲအေလိရှေဆူတောင်းတဲ့ကလေးကလည်းတည်သွားတယ်ပြန်ရှင်လာတယ်ဒါလည်းနမိတ်လက္ခဏာပဲဒါပေမဲ့အခုဒီမှာယေရှုကတော့နံပါတ်6 3ရက်တည်တယ်ပြန်ရှင်တယ်အခု53မှာအငယ်53မှာဗာလေကိုတော်ထမြောက်တော်မူသည်နောက်ထိုသူတို့သည်သင်္ချိုင်းတွင်မှထွက်၍တန်ရှင်းသောမြို့ထဲသို့ဝင်ပြီးလင်လူများစွာတို့အားထင်ရှားကြ၏အငယ်52မှာသင်္ချိုင်းတွင်တို့သည်ပွင့်လက်သဖြင့်ဟာလေလုယာသင်္ချိုင်းတွင်တို့သည်ဆိုတော့ယေရှုတင်ကြိုင်မဲ့ပွင့်သွားတာမဟုတ်ဘူးယေရှုရှင်ပြန်ထမြောက်တဲ့အချိန်မှာယေရှုတင်ကြိုင်မဲ့တကားပွင့်သွားတာမဟုတ်ဘူးဘေးတင်ကြိုင်နေပွင့်လဲဆိုလို့ရှိရင်တန်ရှင်းသူတို့ဤအလောင်းများစွာထလာတယ်အဲ့ဒီကယေရှုတင်ကြိုင်မဲ့တကားပွင့်သွားတာမဟုတ်ဘူးဒါကျွန်တော်ကျမ်းစာထဲမှာဒီ record ကိုတော့တော်တော်လေးပဲရေးထားတယ်အများကြီးထည့်မရှင်းတော့အများကြီးထည့်မရှင်းတဲ့အတွက် Mel Gibson ရဲ့ရုပ်ရှင်မှာလည်းသူကနည်းနည်းတူသွားတယ်နော်ရုပ်ရှင်ထဲမှာလည်းပြန်ရိုက်တဲ့ရုပ်ရှင်ကားတွေများစွာမှာလဲဒီဇလန်းတွေအသိမပါလို့ဒါပေမဲ့ဒီမှာဘယ်လိုရေးထားလဲဆိုတန်ရှင်းသူတို့ဤအလောင်း righteous many ဓမ္မဟောင်းကာလာရဖြောက်မှတ်တော်သူတွေအဲဆိုယေရှုအသွေးသွင်းခြင်းမတိုင်ခင်ဆိုကျေးဇူးတော်နဲ့သူတို့ ਨੇ ကျေးဇူးတော်အားဖြင့်မဟုတ်ဘူးသူတို့ကတော့ပြည့်ညက်တရားကာလာကတန်ရှင်းသူတွေအဲ့ဒီပြည့်ညက်တရားကာလာဓမ္မဟောင်းကာလာလို့ပြောချင်တာဗောနော်ပြည့်ညက်တရားဆိုတာပြည့်ညက်တရားမတိုင်ခင်ကအိုးဓမ္မအာဗြဟံတို့ဘာလို့ကပြည့်ညက်တရားမတိုင်ခင်အဖွဲ့တွေဆိုတော့ဟိုးကဘာဦးကနေပြီးတော့ယေရှုရှင်ပြန်ထမြောက်တဲ့နေ့အထိတန်ရှင်းသူဖြောင်းမှတ်တော်သူတွေအဲ့ဒီလူတွေရဲ့အလောင်းဘာဖြစ်ကြလဲထလာကြတယ်တင်းကြိုင်းနေရတယ်အဲ့တော့ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းဟာတေလွန်တော်လဲရှင်လိမ့်မယ်ဒါကြောင့်ကျွန်တော်ပြောတယ်
ယေရှုကိုယုံတဲ့သူအားတဲ့မာရိကဘာပြောလဲဆိုတော့မာရိနဲ့မာသာညီမနှစ်ယောက်ကယေရှုလာတဲ့အချိန်မှာသူတို့ဘာပြောကြလဲဆိုတော့ကိုတော်တဲ့ကိုတော်ကိုယုံတဲ့သူတွေကနောက်ဆုံးသောနေ့မှာထမြောက်မယ်ဆိုတာကျွန်မသိပါတယ်တဲ့ဒါပေမဲ့အခုဒီမှာဘာဖြစ်ပြီလဲယေရှုတည်ခြင်းကထမြောက်တော့အလောင်းတွေအများကြီးထလာကြတယ်အဲဒီမှာအာဗြဟံလည်းပါတယ်အဲဒီမှာဣဇက်လည်းပါတယ်ဟာအဲဒီမှာနော်အဲဒီနေရာမှာယောသတ်လည်းပါတယ်ဘာလို့ဆိုတော့ယောသတ်ရဲ့အယူကဣချစ်မှာမမြုပ်ဘူးသူတို့အဲ့အယူခါနန်ပြည်ကြီးတည်လာသူလည်းခါနန်ပြည်မှာမြုပ်တာယောသတ်ရဲ့အလောင်းလည်းပြန်ထလာတယ်ဟာလေလုယာအဲ့မှာယောသတ်တို့ဘာလို့ကအာအိမ်ဂျေရုရှလင်ထဲကိုဝင်လာဘာလို့ဘယ်မှာဘာပြောထားလဲဆိုတော့တန့်ရှင်းသောမြို့တည်းဆိုတာဒါသူတို့ဒီနေ့လူများစွာတို့ထင်ရှားတယ်ဆိုတော့ယေရုရှလင်မြို့တည်းကိုဝင်လာပြီးတော့ဘာလုပ်လဲဆိုတော့အဲ့မှာအားလုံးလာနှုတ်ဆက်တာဟယ်လိုနော်အိုင်နော်ဒီမှာအကုန်လုံးကဝင်လာပြီးတော့နှုတ်ဆက်တော့အကုန်လုံးကဟာဘာလို့လဲတခါမတွေ့ငါတို့မြို့တည်းကိုလူတက်လာတယ်ဘာလို့လဲယောသတ်ဆိုတော့ဟာအကုန်လုံးကလန့်သွားအကူရောဘာလို့လဲဟာငါအာဗြဟံအကူရောဘာလို့လဲငါဒါဝိဒ်ဟာအားလုံးကဟာစံစာတွေကသူတွေကိုနော်စံစာတွေကသူတွေကိုသူတို့မျက်စိနဲ့ဓာတ်ရိုက်တွေ့လိုက်ရပြီအကုန်လုံးကတည်ခြင်းကနေပြန်ထလာကြတယ်အလောင်းတွေအများကြီးပဲယေရှုရှင်ပြန်ထမြောက်တဲ့အခါတည်တော်သူတွေလည်းအများကြီးပြန်ထလာကြတယ်ဒါသည်ခုနှစ်ဖွဲ့မြောက်ဖြစ်တယ်သူတို့ကတော့တယောက်တည်းမဟုတ်တော့အရှိမတော့တယောက်စီပဲခုဒီမှာတော့အုပ်လိုက်ပြန်ထလာအုပ်လိုက်ပြန်ထလာရှင်ပြန်ထမြောက်ခြင်းတကူကအဲ့ဒီတကူဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ရှင်ပြန်ထမြောက်ခြင်းတကူတော့ဒီလိုတကူမျိုးဖြစ်တယ်။အုပ်လိုက်တောင်ထတယ်။ကျွန်တော်နောက်ထပ်တနေရာလေးကျွန်တော်သွားမယ်။နံပါတ်၈။နံပါတ်၈ကတော့ဘာတူလဲဆိုတော့တမန်တော်ဝိတ္ထုအခန်းကြီး၉မှာတမန်တော်ဝိတ္ထုအခန်းကြီး၉တမန်တော်၉အခန်းငယ်36ဖတ်ကြည့်အောင်တမန်တော်ကိုအငယ်36ရုပ်ပင်မျိုး၌ဒေါကာဟုဆိုသောတပိတာအမည်ရှိသောတပည့်တော်မှတယောက်ရှိ၏ထိုမိမသည်ကောင်းသောအကျင့်စွန့်ကြဲခြင်းအကျင့်နှင့်ပြည့်စုံလျက်ထိုအခါနာ၍တည်လေ၏အလောင်းကိုရေချိုးပြီးရင်အထက်ခန်း၌တင်ထားကြ၏ဒါနဲ့ကျွန်တော်နည်းနည်းလေးကြော်လိုက်မယ်ပေတရုသူတို့သွားခေါ်မယ်အငယ်39မှာပေတရုသည်ထား၍ထိုသူတို့နှင့်အတူလိုက်လေ၏ရောက်လင်းအထက်ခန်းသို့ခေါ်ပင်း၍မုတ်ဆိုးမများတို့သည်ငိုကြွေးလျက်သူတို့နှင့်အတူဒေါကာရှိစဉ်အခါလုခဲ့သောအင်ဂျီနှင့်အဝတ်တို့ကိုပြလျက်ရှိကြ၏ပေတရုသည်ထိုသူအပေါင်းတို့ကိုအပြင်သို့ထွက်စီသည်နောက်သူလည်းယေရှုထားပေါ့ယေရှုကအဲ့တိုင်းပဲအပြင်ထုတ်ခဲ့တာဆိုသူလည်းအားလုံးအပြင်ထုတ်ခိုင်းတယ်ပြင်ထွက်ပြီးတဲ့အခါမှာထိုအလောင်းကိုမျက်နှာလှည့်၍ဟာယေရှုကတော့အေလီယာနဲ့အတူမရှိခဲ့တော့အေလီယာလိုတော့နှက်ခန်းချင်းကပ်ပြီးစုမတောင်းအလောင်းကိုကစ်ပေးရဆိုတော့နဲတာတော့မဟုတ်နော်ဒီမှာဘာဖြစ်လဲဆိုတော့ထိုမိမသည်ယေရှုကအလောင်းတို့မျက်နှာလှည့်၍မျက်နှာချင်းဆိုင်လိုက်တယ်။တပိတာထလို့ဟုဆိုလေထိုမိမသည်မျက်စိကိုဖွင့်၍ပေတရုကိုမြင်၍ထထိုင်၏တဲ့။ဘာလို့လဲဒေါကာဆိုတဲ့အမျိုးသမီးတွေ့သွားတယ်။သူတွေ့တဲ့အခါမှာပေတရုကိုသူတို့အိမ်မှာလာဆူတောင်းဖို့ဖိတ်တယ်။ပေတရုရောက်တော့တပိတာထလို့လို့ပြောလိုက်တဲ့အခါမှာမိမကြီးပေါ့နော်မိမကြီးထလို့လို့ပြောလိုက်တဲ့အခါမှာဒီအမျိုးသမီးကထသွားတယ်။တေတာကနေပြန်ရှင်လာတယ်။ဒါသည်ယေရှုရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာတည်တဲ့သူပြန်ရှင်တဲ့ပထမအဦးဆုံးသော record ဖြစ်တယ်ပထမအဦးဆုံးသော record အဲ့ဒီနောက်ပိုင်းမှာတမန်တော်ဝိထုထဲမှာလည်းပေါလုလည်းတည်ပြီးတော့လူတွေခတ်မှန်းနေတာပဲပေါလုပြန်ထလာတယ်ပြီးတော့ဥတုခုဆိုတဲ့သူကတော့တည်တာသူကတော့တခြားနည်းနဲ့တည်တာမဟုတ်အိတ်ငိုက်ပြီးတည်သွားတာအိတ်ငိုက်ပြီးတော့ဗရင်းပေါက်ကပြုတ်ကျပြီးအားလုံးဟာမင်းကလည်းအိတ်ငိုက်တာလွန်လေကွာဆိုအောက်မှာတချို့ကဟာသလို့မလို့ပဲရှိတယ်ဟိုကထတော့မထတော့အဲ့ဒါပေါလုကသူ့ကိုဖတ်လိုက်တဲ့အခါမှာဒီဥတုခုဆိုရဲသူကတမန်တော်အခန်းကြီး20မှာပြန်ထလာတယ်တမန်တော်20မှာအဲ့ဒါတွေကဘာတွေလဲဆိုလို့ရှိရင်တမန်တော်ခစ်မှာတည်တဲ့သူတွေပြန်ရှင်လာကျွန်တော်ယုံကြည်တယ်အဲ့ထက်များမယ်လို့ကျွန်တော်ယုံကြည်တယ်အဲ့ထက်များမယ်လို့ကျွန်တော်ယုံကြည်တယ်အာမင်အဲ့ဒီနောက်ပိုင်းမှာတော့နာမည်ကျော်တာတော့ဘာလို့လဲဆိုတော့ကျွန်တော်ကျမ်းစာထဲမှာမရှိတော့အဲ့ဒီနောက်ပိုင်းမှာတော့တည်ခြင်းကနေပြန်ထဖို့အတွက်ဘုရားသခင်သုံးတဲ့ဆရာကြီးကတော့ဘာလို့လဲဆိုတော့စိန့်ပက်ထရစ်ဆိုတဲ့ဆရာကြီးစိန့်ပက်ထရစ်ရဲ့လက်ထက်မှာတော့ဘုရင်ရဲ့သားသမီးတွေဘရင်ရဲ့မြီးတွေเนาะသူတို့တွေတော့မှသေဘရင်ရဲ့သားနဲ့သမီးပေါ့အထူးသဖြင့်တော့ဘရင်ရဲ့သားနဲ့သမီးတည်သွားတယ်เนาะအိုင်ယာလန်နိုင်ငံရဲ့သားနဲ့သူ့ရဲ့ဘရင်ရဲ့သားနဲ့သမီးဒါပေမဲ့အဲ့ဒီဘရင်ရဲ့သားနဲ့သမီးကိုတင်းချိုင်းကနေပြီးတော့စိန့်ပက်ထရစ်ကဆူတောင်းလိုက်တဲ့အခါတေတာကနေပြန်ထလာတယ်တပတ်တောင်ရှိပြီတေတာเนาะကျွန်တော်ရက်တော့အတိအကျမမှတ်မိဘူးဒါပေမဲ့တပတ်ကအထက်တော့ရှိတယ်တည်သွားပြီဒါပေမဲ့စိန့်ပက်ထရစ်ကအဲ့အကောင့်ကိုဖွင့်ခိုင်းတယ်ပြန်ဆူတောင်းတော့အဲ့ဒီအလောင်းရာအကောင့်လေးကနေပြန်ထလာတယ်Hallelujah. Hallelujah. အဲ့ဒီနောက်ပိုင်းမှာတော့အများကြီးတော့ရှိတယ်ကျွန်တော်တို့ record တွေတော့ဒါပေမဲ့ကျွန်တော်တို့ဒီဘက်ခစ်မှာတော့နာမည်ကျော်တာတော့
ပထမဦးဆုံးတော့တည်တဲ့သူတွေကိုပြန်ရှင်တဲ့နာမည်လက္ခဏာနဲ့နာမည်ကျော်တာ Smith Wigglesworth လို့ခေါ်တယ်နော် Smith Wigglesworth သူကတော့ကျွန်တော်ဒီ1900ခုနှစ်ဝင်းကျင်မှာနာမည်ကျော်ခဲ့လူတွေ3ရက်လောက်တည်သွားပြီတပတ်လောက်တည်သွားပြီအချို့တွေရက်တွေတအားအများကြီးတည်သွားပြီဒါပေမဲ့ Smith Wigglesworth လက်ထက်မှာလူတွေတွေနော်အယောက်တချို့လဲ28ယောက်လို့ပြောတယ်တချို့လဲ40ကျော်တယ်လို့ပြောတယ်သူခင်မှာတော့လူတွေအလောင်းတွေအများကြီးထားတယ် Smith Wigglesworth ဆိုဘယ်သူမှအတုပါမဖိတ်ရဘူးဘာလို့အတုပါမဖိတ်လဲဆိုတော့တချို့ကလည်းပြန်မရှင်းစေချင်တော့ဘူးလေကျေးဇူးတော်တော်ချီးမွမ်းနေပြီစမစ်ဝေကေဝါအာတုဘရောက်သွားတော့အာတုဘမှာသူကကောင်းကောင်းမထိုင်ဘူးဖျားရှိခိုးမှာသူကအဲ့အလောင်းနာပဲသူကရောက်ရောက်သွားအလောင်းနာရောက်ပြီးသွားကင်လိုက်တာအမိတ်ပေးလိုက်တာအလောင်းတွေပြန်ထားအဲ့ဒါဘာလဲဆိုတော့စမစ်ဝေကေဝါ1900ဝန်းကျင်မှာ1906နော်အဲ့လိုမျိုး1910 20အဲ့နာဝန်းကျင်မှာဖျားခင်တုံးခဲ့တဲ့ဆရာကြီးကျွန်တော်တို့ဒီဘက်ခစ်ပေါ့သူ့ရဲ့လက်ထက်မှာတော့တည်တဲ့သူတွေပြန်ထားတာအများကြီးပြန်ထားတဲ့နမိတ်လက္ခဏာဖြစ်တယ်။အဲဒီနောက်မှာတော့ဒီဘက်ခစ်မှာတော့ကျွန်တော်တို့ရဲ့ဒီယခုပြစ်ဆုံးပံကာလမှာတော့တည်တဲ့သူတွေအများဆုံးပြန်ထားတဲ့ record ကတော့ David Hogan လို့ခေါ်တယ်။ David Hogan. David Hogan ကတော့သူ့ရဲ့ record ကတော့ Mexico နိုင်ငံမှာတည်တဲ့သူတွေပြန်ထားလာအယောက်900ကျော်သွားပြီ600ဝန်းကျင်ရှိတယ်။တည်တဲ့သူတွေเนาะအဲ့တော့အလောင်းတွေအများကြီးပြန်ထားလာတယ်ဆူတောင်းတဲ့ကပြီးတော့ Hedy Baker Mozambique မှာ Mozambique မှာ Hedy Baker ကတော့သူ့ရဲ့ ministry မှာသူ့ဘောကလေးတွေရောဝိုင်းဆူတောင်းတာအလောင်းတွေပြန်ထတာ900ကျော်တယ်။ hallelujah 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 ကျွန်တော်လည်းတည်တဲ့သူတွေများစွာကိုကျွန်တော်ဆူတောင်းပေးဘူးတယ်။ဒါပေမဲ့တကယ်ကိုရက်နဲ့အကြာကြီးတည်သွားတာတော့เนาะတော်တော်ဟိုဖြစ်သွားတဲ့ဟာတွေတော့ကျွန်တော်နမိတ်လက္ခဏာမမြင်ခဲ့ရဘူး။ဒါပေမဲ့လည်းနိုင်ပိုင်းလို့ဖြစ်သွားတဲ့ဟာတွေကျွန်တော်တယ်လီဖုန်းနဲ့ခေါ်တယ်ဆူတောင်းလိုက်တဲ့အခါမှာဖုန်းကနေဆူတောင်းတဲ့အခါမှာလည်းပြန်မြင်ခဲ့ရတယ်။ hallelujah ကလေးတယောက်နော်အောက်ဆီဂျင်နောက်ဆုံးတက်ထားတဲ့အရာဆရာဝန်ကမရတော့ဘူးမျောလင်းချက်မရှိတော့ဘူးလို့ပြောတယ်ဒါဖြုတ်လိုက်လို့ရှိရင်ဒီကလေးကအတုပါချဖို့ပဲရှိတော့တယ်ဒါပေမဲ့လည်းဖုန်းနဲ့လှမ်းဆူတောင်းလိုက်တယ်ဒီကလေးကပြန်ပြီးတော့အသက်ပြန်ရှင်လာတယ် hallelujah hallelujah ပြီးတဲ့အခါမှာတော့တချို့အရာတွေတော့ယူဆရတဲ့အရာတွေပေါ့နော်ခုံမာဖြစ်နေတယ်နော်မိသွားတာလားတိတ်သွားတာလားနော်ယူဆရတဲ့အရာတွေမှလည်းပြန်ပြီးတော့ထလာခဲ့တဲ့အရာတွေကိုကျွန်တော်တို့တွေ့ခဲ့ရတယ် hallelujah hallelujah ဒီမှာရှင်းသူတွေရဲ့မြောက်များစွာအားဖြင့်လည်းနောက်ဆုံးသောကာလမှာခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းဟာတကယ်စစ်မှန်ကြောင်းတည်ခြင်းကနေပြန်ထတဲ့နမိတ်လက္ခဏာတွေမကြခင်မှာမြောက်များစွာလာတော့မယ်လို့ရောက်တိုင်းကိုပြောပြခြင်းနဲ့အာမင်တည်ခြင်းကနေပြန်ထတဲ့နမိတ်လက္ခဏာတွေများစွာကျွန်တော်တို့ကြားရတော့မယ်အာမင်ဟာလေလုယာဟာလေလုယာကျွန်တော်နံပါတ်6ရောက်မြောက်အဖွဲ့ကိုကျွန်တော်သွားမယ်6ရောက်မြောက်အဖွဲ့ကျွန်တော်ကခစ်ပေါ့ flow လေးနဲ့သွားနေရပါတော့တခစ်ချင်းစီတခစ်ချင်းစီအခုဘယ်ဘက်ခစ်ကိုရောက်လာတော့မလဲဆိုတော့အခုကျွန်တော်တို့ခစ်ရောက်လာပြီလေအမကြခင်ဘာဆက်ဖြစ်မလဲဆိုတော့မကြခင်ကျွန်တော်ကြည့်ရအောင်တစ်သက်အခန်းကြီး၄အငယ်16တစ်သက်အခန်းကြီး၄အငယ်16တစ်သက်၄16တစ်သက်၄16မှာဖတ်ကြည့်အောင်အားလုံးပဲတတလောနေဩဝါဒစာအခန်းကြီး၄အငယ်16သခင်ဘုရားသည်ကြွေးကြော်ခြင်းကောင်းခင်တမန်မင်းအတန်ပေးခြင်းဘုရားသခင်၏တပိုးတော်ကိုမှုတ်ခြင်းနဲ့တကွကောင်းခင်ဘုံမှကိုယ်တိုင်ဆင်းသက်တော်မူ၏ဒါယေရှုရဲ့ဒုတိယအချိန်ကြွလာခြင်းဘယ်သူဆင်းမှလဲသခင်ဘုရားဆိုတာယေရှုကိုပြောတာဘုရားသခင်မဟုတ်သခင်ဘုရားဆိုတာယေရှုကျမ်းစာထဲမှာယေရှုဆင်းလာမယ်ဒါပေမဲ့ဒီမြေကြီးကြီးသူမဆင်းဘူးသူတဝက်အထိပဲဆင်းမယ်ကောင်းခင်တဝက်အထိပဲမိုးတိမ်တဝက်အထိပဲသူဆင်းမယ်ယေရှုဒုတိယအချိန်ကြွလာခြင်းနှစ်မျိုးရှိတယ်တမျိုးကကျွန်တော်တို့အတွက်ကြွတာနောက်တမျိုးကကျွန်တော်တို့နဲ့ကြွလာတာကျွန်တော်တို့နဲ့ကြတော့မြေကြီးသည့်ဆင်းပါဟုတ်ပြီနော်အဲ့နောက်မျိုးရှိဂျားထဲမှာ9နှစ်ခံသွားတယ်အဲ့ဒီ9နှစ်ကယေရှုကျွန်တော်တို့အတွက်အခန်းနေဖွဲ့ထားပေးတယ်နော်အခန်းနံပါတ်ဘလောက်ဂျောရှွာ A အခန်းနံပါတ်ဘလောက်အဲနော်ဒီမှာရှင်းတူတွေပေါ့နာမည်ဒါကြောင့်နာမည်တွေလို့တယ်အခန်းနံပါတ်ဘလောက် Galaxy အခန်းနံပါတ်ဘလောက် Oppo အဲ့လိုမရအောင်နော်အခန်းနံပါတ်ကအခန်းနံပါတ်ဘလောက် Xiaomi မရအောင်ဟောတရုတ်နေထင်နေဦးမယ်ပေါ်မှာအတရုတ်လားကိုရီးယားလားလို့ထင်တယ်မဟုတ်ဘူးမြန်မာဆိုအဲ့ဒါညှိရခံငါစောင်းမီလို့ပါလို့ဆိုငါတရုတ်ပဲထင်တာဘယ်လိုဖြစ်လို့မြန်မာဖြစ်နေအပြင်ဝင်လို့မရအဲ့ဒါကောင်းငင်မှာကောင်းငင်တမန်နဲ့ရှင်းနေရအောင်နည်းနည်းဟိုလဲလဲဝဲဝဲရှိတဲ့ကောင်းငင်တမန်ဆိုပြဿနာမဖြစ်ဘူးတချို့ကအရန်တင်းကျက်တယ်ဆိုသွားပြီ Okay အဲ့တော့ဒါနာမည်လိုအပ်တယ်အာမင်အားလုံးပြောကြအောင်နာမည်လိုအပ်တယ်အဲ့ကြောင့်ဒီမှာပါတွေ့ရလဲဆိုလို့ရှိရင်သခင်ဘုရားရဲ့ကြွေးကြော်ခြင်းကောင်းငင်တမန်မင်းအတန်ပေးခြင်းဘုရားသခင်တပိုးတော်ကိုမှုတ်ချင်းတဲ့တကွာကောင်းကင်ဘုံမှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌တည်လွန်သောသူတို့သည်အူးထမြောက်ကြလိမ့်မည်။
ဘယ်သူလဲယေရှုကိုယုံကြည်ပြီးသေသွားတဲ့သူလေဘာဖြစ်မလဲဟာဟာယေရှုကိုယုံတဲ့သူကဝိညာဉ်ပမာရှိတယ်အခုခန္ဓာကိုယ်ကတော့တင်းကြိုင်းကုန်ပါလေသူတို့ဝိညာဉ်ပဲရောက်နေတယ်သူတို့ဝိညာဉ်ကကောင်းခင်ပါဒါပေမဲ့ယေရှုကဝိညာဉ်မဲမလိုချင်ဘူးခန္ဓာလည်းလိုချင်တယ်ခန္ဓာလည်းပြန်လာယူတယ်ဟာလေလုယယေရှုကိုယုံတဲ့သူကသေလွန်တော်လဲရှင်မယ်ဆိုတာဝိညာဉ်ကိုပြောတာမဟုတ်ဒီခန္ဓာကိုပြောတာဒါကြောင့်ကျွန်တော်ခုနတရားဟောချက်အဆုံးအထိနားထောင်ဆိုတာအဲ့ဒါကိုပြောတာယုံကြည်သူအားလုံးဟာဘယ်တော့မှမသိဘူးအဲ့ကြောင့်ယေရှုကပြောလေသလားလာဇရုကိုငါတို့တဲ့လာဇရုအိတ်နေတယ်တဲ့ငါတို့သွားနှိုးရအောင်တဲ့ယေရှုကလည်းမကြခင်မှာလာဇရုအချို့တွေရှိတယ်ဒီမှာမြန်မာနိုင်ငံရဲ့တင်ကြိုင်းကုန်းမှာရောကမ္ဘာနေရာအနှံ့ရဲ့တင်ကြိုင်းကုန်းမှာလာဇရုအချို့တွေရှိတယ်ကြောင့်တင်းရဲ့မိသားစုဝင်ထဲမှာယေရှုခရစ်တော်ကိုယားပြီးတော့ဒီနေ့ခရစ်တော်၌အိပ်ပျော်တော်သူတွေရှိရင်ဒီလူတွေဟာသေနေတာမဟုတ်ဘူးဒီလူတွေကခဏအိပ်နေတာသူတို့ဝိညာဉ်ဟာကောင်းကင်မှာသေတာနဲ့ဝိညာဉ်ကိုကောင်းကင်တမန်လာခေါ်သွားပြီပရတိတုပုံရောက်သွားပြီအမေသူတို့ရဲ့ခန္ဓာကိုယ်ကတင်းကြိုင်းမှာကြံခဲ့ပြီဘလို့ပုံစံနဲ့ပဲတင်းကြိုင်းမှာခြားတာခြားတာအချိန်တိုင်းယေရှုပြန်လာသိမ့်မယ်အဲ့ဒီခန္ဓာကိုယ်တွေပြန်လာသိမ့်မှာဟာလေလုယာအရင်ဆုံးမှာဖြစ်မလဲသေလွန်တဲ့သူတွေရဲ့ခန္ဓာကိုယ်တွေကဘာဖြစ်မလဲအရင်ထမြောက်ပဲသူတို့ထမယ်သူတို့ထပြီးတဲ့ခါကျမှပဲအတူတူဘာဖြစ်မလဲငယ်ဆက်ခွန်မှာဖတ်ကြည့်ရအောင်အကဲငယ်စကောထိုးအခါတဲ့အတူတူထတော့ထပြီးွားပြီသူတို့ထမှာအဲ့တော့ယေရှုရှင်ပြန်ထမြောက်တော့ကလည်းတန်ရှင်းသောမြို့တော်တွေမှာယေရှုရောအာဟိုဝါတေခြင်းကထလာတဲ့သူတွေရောမျက်စိနဲ့တွေ့ခဲ့ရတယ်ပဲကျွန်တော်တို့လည်းဘာလို့ကျွန်တော်တို့လဲဆိုတော့ကျွန်တော်ကယုံကြည်တယ်ခြိဆောင်ခြင်းကိုအရှင်လက်လက်သွားမှာအာမင်ကျွန်တော်ဘာဖြစ်မလဲဆိုတော့တေတဲ့သူတွေထတာကျွန်တော်အများကြီးမြင်ရအောင်ပါဒီမှာရှိတဲ့သူတွေကျမ်းမာရေးကောင်းနေယေရှုကြွလာတဲ့အထိအာမင်ကျမ်းဘာဖြစ်မလဲဆိုတော့သေးတဲ့သူတွေတင်းကြိုင်းတကားတွေပွင့်လာတွေ့ရမှာဟာလေလုယာအာမင်အာမင်ဟာလေလုယာငယ်ဆက်ခွန်ဖတ်ကြအောင်ထိုအခါအသက်ရှင်၍အသက်ရှင်၍ဆိုတာကျွန်တော်တို့ပြောတာအာမင်အသက်ရှင်၍ဆိုတာဘယ်သူလဲကျွန်တော်တို့အသက်ရှင်၍ကြံကျွင်းသောငါတို့သည်အာကာသကောင်းကင်၌သခင်ဘုရားအထံတော်သို့ရောက်စေခြင်းကထိုသူတို့နှင့်တကွအာမင်ဟာလေလုယာဘယ်သူတို့နဲ့တကွလဲအလမ်းမှာစကားပြောရမှာလောအဖိုးရဲ့အဖေနဲ့အဖိုးရဲ့အဖေတွေပါမတွေ့ခဲ့ဘူးကျွန်တော်တို့ကကျွန်တော်အဖိုးရဲ့အဖေရဲ့အဖေနဲ့လမ်းမှာကောင်းကင်မှာသူလည်းအာမင်းအဖိုးရဲ့အဖေကွာနော်အဲ့လိုလမ်းတွေ့ရင်တွေ့ရမှာဟိုရောက်ကောင်းကင်ရောက်အားလုံးသိကောင်းကင်နိုင်ငံရောက်ရင် तू ကကျွန်တော်တို့ရဲ့ဒီညံကလောကမှာမဟုတ်လို့ကျွန်တော်က limit ဖြစ်တယ်အကန့်အသတ်ရှိတယ်ဒီအုံနောက်ကဒါပေမဲ့ကောင်းကင်နေပယ်တဲ့ကိုရောက်သွားရင် तू ကဘာဖြစ်လဲဆို revelation and knowledge ဘာမှမဆိုသိတယ် prophetic knowledge တတိယ prophet တွေရတဲ့ယခုကာလမှာ तू ကမစုံမလင်ပဲပြောနိုင်တယ်အဲ့တော့ prophet တွေကတယောက်နဲ့တယောက်လေးမတူကြဘူးဖွင့်ပြချက်ဒါပေမဲ့အားလုံးပေါင်းမှဇလန်းတစ်ပုဒ်ထွက်လာ။အဲကြောင့်ဇာခရီးယတမျိုးပြောတယ်ရေသေကြည်လားတမျိုးပြောတယ်ဟေရှာယတမျိုးပြောတယ်သူတို့ကလေအကုန်မသိဘူး။ဟိုတပိုင်းပြောဒီတပိုင်းပြောအားလုံးကိုဆက်လိုက်မှပဲဇလန်းတစ်ပုဒ်ထွက်လာ။ဒါကြောင့်သူတို့က prophet တွေကမစုံမလင်မဲသိတယ်ကျွန်တော်တို့လည်းဖခင်ဆုကျေးဇူးတွေပေးတယ်ဒါပေမဲ့ကျွန်တော်တို့သိတာမစုံမလင်မဲသိတယ်။တခါလေဖခင်လူတယောက်ရဲ့ပြဿနာကိုပြောတယ်ဒါပေမဲ့အဲ့ဒီလူရဲ့နာမည်ကိုမပြောဘူး။တခါလေနာမည်ပြောတယ်ဘာပြဿနာလဲမပြောဘူး။ရှမွေလာကဒါဝိတ်ကိုဗိတ်သိမ့်ဖို့သွားတယ်ဒါပေမဲ့ဒါဝိတ်နာမည်မပါဘူးမပါတော့သူ့မှာတယောက်ပြီးတယောက်စီလောင်းကန်ဒီလေးလောင်းကန်ဒီလေးကတိလေးလွတ်သွားတာမှားတော့မလို့ဟဲ့လို prophet တွေကမစုံမလင်မဲသိရတယ်ဒါပေမဲ့ကောင်းကင်နေပယ်တွေကိုရောက်ဝင်ကျွန်တော်တို့ရဲ့ knowledge တွေက revelation and knowledge တွေဗျာဒိတ် knowledge တွေအားလုံးသိတယ်ဒါကြောင့်မလို့ကောင်းကင်နေပယ်တွေကိုပေတရုကရောက်သွားတဲ့အခါမှာပေတရုကဘာပြောလဲကိုရောအဖို့တဲတဆောင်နဲ့အေလိယဖို့တဲတဆောင်မောရှေဖို့တဲတဆောင်သုံးဆောင်ဆောက်ပြစီဘာကြောင့်လဲအေလိယသူမတွေ့ဘူးပါဘူးဓာတ်ပုံလည်းမမြင်ဘူးဗီဒီယိုနဲ့လည်းမကြည့်ဘူးအေလိယသူ့နေ့ရက်မှာတော့ Facebook မှာ live တွေပဲလွှင့်နေတာမရှိပါဘူးသူ့ရဲ့ပုံကိုစွဲပြီးမှပကြီးစရာလည်းမရှိခဲ့ဘူးအမေအေလိယမှန်းသူကဘလို့လို့သိတာလဲဘလို့လို့မောရှေမှန်းသိတာလဲအေလိယနဲ့ပေတရုကနှစ်ပေါင်း900กว่าတယ်မောရှေနဲ့ပေတရုကနှစ်ပေါင်း1500กว่าတယ်မောရှေရုပ်လည်းသူမမြင်ဘူးအေလိယရုပ်လည်းသူမမြင်ဘူးဒါပေမဲ့သူကအေလိယမှန်းတန်းသိတယ်မောရှေမှန်းတန်းသိတယ်ဘာကြောင့်တန်းသိလဲကောင်းကင်နေပယ်ထဲရောက်ရင်တဲ့အဖိုးရဲ့အဖိုးလည်းတန်းသိတယ်ဟာလေလုယာဒီမှာကျွန်တော်တို့တခါလေးကြာရင်ဘယ်နိုင်ငံကလည်းမရရလေဒီနိုင်ငံကလည်းတချို့ကရုပ်ကိုကြည့်လိုက်တော့အာဖရိကလားအမဟုတ်ဘူးနော်တချို့ကတခါလေးကြာရင်ကျွန်တော်ဘာဖြစ်တယ်လဲနော်နိုင်ငံတွေမေးကျင်တယ်နိုင်ငံတွေတအားဟိုပါလေတယောက်နဲ့တယောက်နော်မသိရဘူးနာမည်ဘယ်လိုခေါ်လဲဒီမှာဖုန်းနံပါတ်လေးရေးထားလို့အဲကျွန်တော်ဘာဖြစ်လဲဆိုအကုန်မသိကြဘူးမကောင်းကင်နယ်ပယ်ရောက်သွားရင်ဟာဟိုဇုံးထဲမှာပါတဲ့တယောက်ပဲအတန်းသိတယ်ကျွန်တော်ကနော်အဲ့မှာဘာလဲဆိုလို့ရှိရင်ကောင်းကင်နေပယ်ရောက်တာ ਨੇ အကုန်သိသွားပြီသိသွားပြီဟာလေလုယာဟာလေလုယာဟာလေလုယာဘာလို့လဲဆိုကျွန်တော်တို့ရဲ့ဒီအုံးလောကရဲ့အသွေးအသားနဲ့ထ
ထိန်း ချုပ် ထားတဲ့ ဒီ လောက မှာ မဟုတ် တော့ တဲ့ အတွက် ကျွန်တော်က supernatural knowledge ကို ကျွန်တော် ဘာ ပြောလဲ ဆို lifestyle အနေနဲ့ ကောင်း ကင် မှာ နေပြီ နောက် အဲ့ဒါကို ကျွန်တော် တို့က ဖယား နဲ့ တွား လိုက်ရင် ဒီ မြေ ကြီး မှာ နေခွင့် ရတယ် ဒါပေမဲ့ ဖယား နဲ့ မ တွား လိုက်ရင် တိတ် မသိ ရအောင် okay ကျွန်တော် တို့ ဒီ မှာ စပ် ကြည့် အောင် နော် ဒီ မှာ ဘာ တွေ့ ရလဲ ဆို အခန်း ငယ် 7 ထိုအခါ အသက် ရှင် ၍ ကြံ ကျွင်း သော ငါ တို့ သည် တဲ့ အာကာသ ကောင်း ကင် ၌ သခင် ဖယား အထံ တော် သို့ ရောက် စီ ခြင်း လား ဖယား သခင် ထံ ကို ကျွန်တော် တို့ ရောက် မယ် သခင် ဖယား ဆို ယေရှု နာ ဘော ပေါ့ ဘသူ တွေ နဲ့ အတူ လဲ ထိုသူတို့နဲ့တကွမိုးတိမ်ပေါ်သို့ခြိဆောင်ခြင်းကိုခံရသောအဖြစ်သခင်ဖျားနဲ့အတူအစင်မပြတ်နေရကြလိမ့်မည်တဲ့ဘသူတွေနဲ့အတူလဲမိုးတိမ်ပေါ်ကိုထိုသူတို့နဲ့အတူစွာတည်ခြင်းကနေပြန်ထလာတဲ့သူတွေဒါကြောင့်ဖြုံးချီသူတယောက်ကိုဘသူမှတတ်လို့မရဘူးသူကခဏအိတ်သွားတာပဲရှိတယ်ဟာလေလုယာသူကသူ့ရဲ့ life က သူ့ရဲ့ ဘဝက အမြဲအသက်ရှင်မဲ့ဘဝရသွားရင်ကြောင့်ယေရှုကငါဟာတဲ့အသက်ရှင်ခြင်းနဲ့ထမြောက်ခြင်းအကြောင်းဖြစ်တယ်ယေရှုကဘာအကြောင်းလဲထမြောက်ခြင်းနဲ့အသက်ရှင်ခြင်းပဲအကြောင်းသူ့ကိုယုံရင်ဘာဖြစ်မှာလဲတည်ရင်လည်းရှင်ပါတယ်တည်လို့မရတော့ဟာလေလုယာဟာလေလုယာတည်လို့မရတော့အာမင်အာမင်အားလုံးပြောကြငါဘဝမှာတည်တယ်ဆိုတဲ့ဘဝမရှိတော့ဘူးအဲ့ဆိုတည်ဝိုင်းအောင်ပြန်ထအောင်ပါအာမင်တည်ဝိုင်းအောင်
ပဲရှိတယ်အဲ့ကျွန်တော်နည်းနည်းလေးကျမ်းစာတစ်ပိုက်ကိုကြည့်အောင်တက်ကောအခန်းကြီး15ကိုကြည့်အောင်တက်ကော15တက်ကော15ဟာလေလုယာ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 ပြန်ထားမယ်ဖွဲ့တချို့ကဆရာမထားတော့ပါဘူးတချို့ကမထားတော့ဘာလို့ဆိုမသိလို့အာမင်အခန်းငယ်50ရာနေစမယ်နော်အခန်းငယ်50ရှစ်တကောကောရင်ဒုဩဝါဒစာအခန်းကြီး15အငယ်50အရင်တင်ဖို့ကစိုးရင်ဆရာရှိလားမရှိဘူးလူတွေအကြောက်ဆုံးကသေခြင်းတရားဖြစ်တယ်ဒါပေမဲ့ယေရှုကိုယုံကြည်တဲ့သူကဘာနီးလန်းနဲ့ပဲသေသူကပြန်ထအောင်မှာခဏအိတ်တာပဲရှိတယ်ဒါကြောင့်ယေရှုကပြောတယ်ငါသူ့ကိုသွားနှိုးရအောင်မယ်ဟာလေလုယာငါလာဇရုကိုသွားနှိုးရအောင်မယ်ဟုတ်လို့လာဇရုကယေရှုရဲ့တငယ်ချင်းမိတ်ဆွေပြန်ထမယ်အာမင်ကျွန်တော်အခန်းငယ်50ကိုဖတ်ရအောင်ညီအကိုတို့ငါဆိုဒီကလူအသွေးအသားဒီဘုရားသခင်ရဲ့နိုင်ငံတော်ကိုအမွေမခံနိုင်ပုတ်ပြတ်တော့အရာဒီမပုတ်နိုင်တော့အဖြစ်ကိုအမွေမခံနိုင်ဘာလို့ကောင်းကင်နိုင်ငံမှာကျွန်တော်တို့ဒီအသွေးအသားကိုခံနိုင်သွားလို့မရအောင်အဲ့တော့ပုတ်တက်တဲ့အရာကောင်းကင်မှာမရှိအသွေးအသားကောင်းကင်မှာမရှိဒါကြောင့်ကောင်းကင်ရောက်ရင်ဘာဘီကျူးမရှိဘာဘီကျူးတော့ရှိတယ်ဒါပေမဲ့ vegetable ပဲရဘီစတစ်တွေလမ်းချော့တွေမရတော့ဒါကြောင့်လေအသွေးအသားကောင်းကင်မှာမရှိတော့ဆိုဘီစတစ်တို့လမ်းချော့တို့စားခြင်းတကောင်းကောင်းသေရအောင်ပါလေဒါပေမဲ့သေခြင်းတရားကောင်းကင်မှာမရှိဘူးကောင်းကင်နိုင်ငံမှာ Japanese shabu shabu သွားစားလို့မရတော့တို့ကဒီမှာပဲဟိုဟာစားလို့ရဒီမှာပဲဟိုဟာစားအဲ့တော့ဟိုရောက်တော့မရတော့ဟိုရောက်ရင် vegetable ကျွန်တော်ဒီမှာ vegetable တိတ်မစားဟိုမှာကျွန်တော်အပီဆွဲမှာမဆွဲခြင်းလဲအဲ့ဒါပဲရှိတော့အဲ့တော့ကျွန်တော်တို့ကဟိုရောက်ရင် vegetable ပဲရတော့မှာအဲ့ဒီမှာဒီမှာပါဆိုမန္နာဆိုတာမန္နာဆိုတာကောင်းကင်နိုင်ငံစပါးကိုပြောတာမန္နာဆိုတာကောင်းကင်နိုင်ငံမှာရှိတယ်မဟုတ်ဘူးအဲ့ကျွန်တော်ဒီမှာအခုနည်းနည်းချင်းမကောင်းကင်နိုင်ငံဘုရားသခင်ရဲ့နိုင်ငံတော်မှာတော့အပင်တွေရှိတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဗျာလေးချမ်းအောင်ဖတ်ရင်လည်းတွေ့ရနောက်ဆုံးမှာနော်တပင်တွေရှိတယ်နော်အရွက်တွေရှိတယ် vegetable ကတော့ဒါလုံလောက်တယ်ဒါပေမဲ့သိမသေးကြတာမဟုတ်လုံးဝမရှိနိုင်တဲ့အရာတော့ကောင်းကင် menu ဆိုတဲ့တရားဟောချက်ကျွန်တော်ဟောရပါတယ်နော်ကောင်းကင် menu ထဲမှာမပါတာတော့သူ့ဆိုင်ရာတက်တက်လွတ်ဖြစ်တယ်နော်အဲ့တော့ organic ဆိုင်ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒါကောင်းကင်နိုင်ငံမှာဖွင့်လို့ရတဲ့စားသောက်ဆိုင်ကတော့ organic ပဲအဲ့ကြောင့်ဒီမှာဗာတွေ့ရလဲဆိုလို့ရှိရင်အခန်းငယ်နော်51ကိုကြည့်အောင်နည်းနည်းသောအရာတခုငါပြအောင်မယ်တဲ့နော်နည်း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 တဲ့ဟာလေးကိုငါထည့်ပြောမယ်တဲ့ပေါ်လူကငါတို့ရှိသမျှဒီအိပ်ပျော်ရကြမည်မဟုတ်တဲ့သို့တော်လဲနောက်ဆုံးသောတပိုးမှုတ်တော်အခါပေါ်လူကတော့သူထင်တာသူတို့နေ့ရက်ကနောက်ဆုံးသောကာလလို့ထင်တာသူအိပ်မပျော်ဘူးလို့ပြောရင်သူအိပ်ပျော်သွားတာပဲသူလည်းနော်အဲ့တော့ဘာဖြစ်လဲနောက်ဆုံးတော့တဖို့မဟုတ်တော့ခါတခဏချင်းတွင်မျက်စိတမိတ်နိုင်ငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ကြမြင်အထိပ္ပယ်ပါလေတေတဲ့သူတွေကတော့သင်ကြားရနေပြန်ထားမယ်ဒါပေမဲ့အသက်ရှင်လျက်ရှိတဲ့ငါတို့အာမင်အားလုံးပြောကြအောင်အသက်ရှင်လျက်ရှိသောငါတို့ဘာဖြစ်မလဲငါတို့ကဘာဖြစ်မလဲ
မျက်စိတမိတ်မှာငါတို့ရှိသမျှဒီဘာဖြစ်သွားမလဲပြောင်းလဲခြင်းရောက်သွားမယ်အကျွန်တော်တို့ခန္ဓာကိုယ်ပုံစံပြောင်းအောင်ပါပုံစံပြောင်းအောင်မယ်ဆိုတော့ကျွန်တော်တို့ရဲ့အသားအရည်ပြောင်းသွားမှာဘယ်လိုပြောင်းသွားမှာလဲဆိုလို့ရှိရင်ထိုးတဘိုးမှုတ်ချိန်ရောက်တော့ခါအဲ့ဒါချီဆောင်ခြင်းနေ့ရက်ကာလကိုပြောတာနောက်ဆုံးတဘိုးဆိုတာဘေးတန်ကြီး9နှစ်တည်းကတဘိုးကိုပြောတာမဟုတ်ဘူးအဲ့ဒီတဘိုးဆိုတာသူတို့ရဲ့ prof ဒီပါလေသူတို့ရဲ့ပွဲတွေနဲ့ပတ်သက်တဲ့နောက်ဆုံးတပိုးဆိုတာသူတို့ကတပိုးမဟုတ်ပွဲနေမှာဆိုနောက်ဆုံးတပိုးကတပိုးအလုံးတရာမဟုတ်တယ်နောက်ဆုံးတပိုးကိုကြကြမဟုတ်ပါဘူးအတန်ကြင်ကြင်နဲ့ကြကြမဟုတ်ဘူးအဲ့နောက်ဆုံးတပိုးဆိုတာအထိပ္ပယ်ကတပိုးမဟုတ်ပွဲကိုသူကချီဆောင်ခြင်းနဲ့ချိတ်ဆက်ထားတာအဲချီဆောင်ခြင်းနေ့ရက်ရောက်ရင်လည်းကောင်းကင်မှာတပိုးမဟုတ်တာရှိတယ်သူကတပိုးမဟုတ်တဲ့အခါမှာဘာဖြစ်မလဲဆိုဘာဖြစ်မလဲထိုးတပိုးမဟုတ်ချိန်ရောက်တော့အခါအလုံးဖတ်ကြည့်ရအောင်တေလွန်တော့သူတို့ဒီတေတဲ့သူတွေဘာဖြစ်မလဲမပုတ်နိုင်တော့အဖြစ်နိုင်တီလျက်ထမြောက်ရသေးသွားတဲ့သူတွေကဘာဖြစ်မလဲမပုတ်နိုင်တဲ့အဖြစ်မှာတည်တယ်အသေးသွားတဲ့သူတွေရဲ့အယိုးတွေအသားတွေခြေဆောင်ခြင်းနဲ့နီးကန်နေကြမှာ၃ရက်အလုံးမှာတည်သွားတယ်ထားပါတော့ကားချိတ်ပြီးတည်သွားတယ်ဘာဖြစ်မလဲဆိုတော့တေလွန်တဲ့သူတွေကလည်းဘာဖြစ်မှာလဲမပုတ်နိုင်တဲ့အဖြစ်ကိုပြန်ပြောင်းအောင်ပါဝိညာဉ်ကကောင်းကင်တက်ရောက်ပြီကောင်းကင်တပတ်လာခေါ်သွားပြီကောင်းကင်ကိုခေါ်သွားတယ်မခန္ဓာကိုယ်ဘာပြောင်းအောင်လဲဗျာမပုတ်နိုင်တဲ့အဖြစ်ပြန်ပြောင်းအောင်။ hallelujah hallelujah resurrection power မပုတ် resurrection glory hallelujah ရှင်ပြန်ထမြောက်စေတော်ဘုရားရဲ့ဘုံတော်ဘလောက်တောင်အံ့ဩပဲဖြစ်လဲ။အဲ့ဒီဘုံနဲ့ထိလိုက်တာနဲ့တေတက်တဲ့အရာဘာဖြစ်လာလဲ။ပြန်ပြီးတော့သူကမပုတ်နိုင်တဲ့အဖြစ်ကိုပြောင်းလာတယ်ထူးဆန်းတယ်။ hallelujah hallelujah တော့ကျွန်တော်တို့တကယ်ကိုမတေနိုင်တော့တဲ့ခန္ဓာကိုအဲ့ဒီခန္ဓာကိုပြောင်းပြီးငါတို့ရှိသမျှဆိုတာမတည်သေးတဲ့သူတွေခြေဆောင်ခြင်းတွေကငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ရကြပြီမတည်သေးတဲ့သူတွေကလည်းဘာဖြစ်မလဲမပုတ်နိုင်တဲ့ခန္ဓာကိုပြောင်းသွားမယ်တဘိုးမုတ်တန်ကြားတဲ့အချိန်မှာကိုယ့်ရဲ့မျက်စိတမိတ်ဆိုတော့လေနော်မျက်စိတစ်ချက်မိတ်ပြီးပြန်ဖွင့်လိုက်တဲ့အချိန်မှာကောင်းငင်ရောက်သွားပြီဒါပေမဲ့အရေးပြားတွေကအမာရွတ်တွေမရှိတော့ဝတ်ချံတွေပဲပြန်ဆန်းလာမှန်နေပါတယ်ကြည့်ပြီးတော့ကိုယ့်ရုပ်မှန်ကိုယ်တော့မမှတ်မိတော့ဟာဘာလုပ်လဲကွာနော်ကျွန်တော်နော်ဟာရုပ်တွေကတအားကိုမချောဘူးလို့ထင်တာမှန်ကြည့်လိုက်တော့ဟာဆရာဂျောရှုအေးလားမသိပြောင်းသွားတော့เนาะဘာလို့လဲဆိုလို့ရှိရင်ရုပ်တီကအယံကိုအကုန်လုံးကပုံစံပြောင်းသွားမယ်ဟာလေလုယာကျွန်တော်တို့ကကျွန်တော်ကဘာလဲဆိုရင်ကောင်းကင်ဘုရားသခင်ရဲ့ရှင်ပြန်ထားမြောက်စေတော့တကူဟာယေရှုထားမြောက်ပြီးနောက်အဲ့လောက်အထိကိုအလုပ်လုပ်တယ်အဲ့ယေရှုထားမြောက်တာ ਨੇ အပြုံလိုက်ပြန်ထားပါချီဆောင်ခြင်းနေ့ရက်မှာလေယေရှုကြွားလာရင်အပြုံလိုက်ထအောင်ပဲအပြုံလိုက်ထမယ်เนาะအဲ့ဒီမှာတန်ရှင်းသူတွေရဲ့အလောင်းတွေဟာလေလုယာနောက်တစ်ဖွဲ့ကျွန်တော်သွားအောင်เนาะဒီအဖွဲ့ကလည်းကြာသွားပြီဆိုတော့ကျွန်တော်ဟုတ်โอเคကျွန်တော်တပိုက်လေးဖတ်အောင်ငွေ53ကိုဖတ်လိုက်ရအောင်ငွေ53 Tikos 53 Tikos 55ငွေ53ယခုမျက်မှောက်ပုတ်တက်သောအရာသည်မပုတ်နိုင်တော့အဖြစ်တော့ဝင်စားရမည်အခုပုတ်တက်တဲ့အရာဘာဖြစ်မလဲမပုတ်နိုင်တဲ့အဖြစ်ကိုပြောင်းသွားမယ်ယခုမျက်မှောက်ကျွန်တော်တို့ဘာဘီကျူးလုပ်လို့ရတဲ့တိရစ္ဆာန်တွေမဟုတ်ဘာဘီကျူးလုပ်လို့ရတဲ့တိရစ္ဆာန်ဆိုတာအသွေးနဲ့အသားနဲ့တက်လိုက်လို့တေသွားလို့ဘာဘီကျူးလုပ်လို့ရကောင်းငင်မှာရှိတဲ့တရဝါတွေဟာအဲဆိုအိန္ဒိယကိုလာခေါ်တဲ့အခါမှာကောင်းငင်ကနေဘာနဲ့လာလဲကောင်းငင်နိုင်ငံမှာတိရစ္ဆာန်ယုံအောင်ရှိလောက်တယ်ဒါပေမဲ့ကျွန်တော်တို့ပုတ်တက်တဲ့တိရစ္ဆာန်တွေမဟုတ်ဘူးကောင်းငင်မှာနော်အဲ့ဒါကျွန်တော်တို့ဒီမှာဘာတွေ့ရလဲဆိုတော့အခုမြန်ပေါက်မှာပုတ်တက်တဲ့အရာတွေ ਨੇ တဲ့မပုတ်နိုင်တဲ့အဖြစ်ကိုပြောင်းသွားမယ်နော်ဤပုတ်တက်သောအရာတွေမပုတ်နိုင်သောအဖြစ်တို့၎င်းဤတည်တက်သောအရာတွေမတည်နိုင်သောအဖြစ်တို့၎င်းဝင်စားသောအခါတည်ခြင်းသည်အောင်ခြင်း၌နစ်မြုပ်ပြီးဟုကျမ်းစာ၌လာချက်ပြည့်စုံလိမ့်မည်တဲ့ဟာလေလုယာဟာလေလုယာမတည်နိုင်တဲ့အဖြစ်ကိုပြောင်းမယ်တဲ့အာမင်ဒါကြောင့်အခုတည်းကသင်ဟာမတည်နိုင်တော့ဘာလို့သင်သိရမှာဗာလေသိလားတည်ဝိုင်းတော့ပြန်ထလာအောင်ပါယေရှုကိုယုံပြီးကြတဲ့လူကမသေးနိုင်တော့အလောက်အထိရှင်ပြန်ထမြောက်ခြင်းတကူကသိဆွမ်းတယ်အာမင်ကျွန်တော်နောက်တစ်ဖွဲ့ရသွားအောင်နံပါတ်30နံပါတ်30ဒီဗျာဒိတ်အခန်းကြီး17မှာဖြစ်တယ်ဗျာဒိတ်ကျမ်းအခန်းကြီး17ဗျာဒိတ်အခန်းကြီး17ဟာလေလုယာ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 ကိုရဘာရှန်တာဘာခိတာရဘာဟာဆန်တာရဘာယာhallelujah ဗျာဒိတ်17အငယ်17ကိုဖတ်ရအောင်အာဗျာဒိတ်17
အခန်းငယ်9ကနေစဖတ်လိုက်မယ်။ဓာရီ17ဒီဂျူးပရောဖက်နှစ်ယောက်ကဘေးဒဏ်ခုနှစ်နှစ်မှာပေါ်လာလိမ့်မယ်။အဲ့တော့အများခံမှန်းတာကတော့အီလီယာနဲ့မောရှိဖြစ်မယ်လို့ထင်တယ်။ဒါပေမဲ့ကျွန်တော်ကတော့အီလီယာနဲ့အီနောက်ဖြစ်မယ်လို့ထင်တယ်။ဘာလို့မောရှင်နဲ့အေလိယာဖြစ်မယ်လို့ထင်လဲဆိုတော့ယေရှုကိုလာတွေ့တာမောရှင်နဲ့အေလိယာဆိုတချို့ကမောရှင်နဲ့အေလိယာပြန်လာမယ်လို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့ဗျာဒိတ်17ကိုဖတ်ရင်မြစ်ကိုအသွေးပြောင်းမယ်လို့ပြောတော့မောရှင်ကအိမ်နမိတ်လက္ခဏာလုပ်ခဲ့တာ။ဒါကြောင့်တော်တော်များများကတော့မောရှင်နဲ့အေလိယာပြန်လာမယ်လို့ထင်တယ်။မကျွန်တော်ထင်တာကတော့မောရှင်အေလိယာနဲ့အေးနောက်အဲ့လိုပြောလို့အေးနဲ့အေးတူလို့ပြောချင်တာမဟုတ်ဘူး။အေးနဲ့အေးတူတယ်ဂျောရှုအေးပါဆိုပြီးအဲ့လိုပြောချင်တာမဟုတ်။အေလိယာနဲ့အေးနောက်ပြန်လာလိမ့်မယ်။ဘာကြောင့်လဲဆိုလို့ရှိရင်အေလိယာကကောင်းကင်ကိုအရှင်လက်လက်တတ်သွားတဲ့သူအေးနောက်ကလည်းကောင်းကင်ကိုအရှင်လက်လက်တတ်သွားတဲ့သူတို့နှစ်ယောက်ကလောကကြီးမှာတစ်ခါမသေးဘူးလိုက်လာဇရုကသေခြင်းကနေပြန်ထားပြီးပြန်ပြန်သေးတယ်ပြန်သေးတယ်ယေရှုရှင်ပြန်ထားတော့ကသူကအဲ့တုန်းကမသေးသေးဘူးဆိုလို့ရှိရင်တော့ယေရှုကောင်းကင်တက်ပြီးမှသေရင်တော့သူကကျွန်တော်တို့နဲ့ခြေဆောင်ခြင်းအဖွဲ့ထဲမှာအတူတူပြန်ထားသူကအာမင်ခြေဆောင်ခြင်းအဖွဲ့မှာသူပြန်ထားပြောလို့မရအောင်သင်ပေးမှကြာရင်ကြာလာဇရုဖြစ်ဖြစ်အဘာလဲဆိုလို့ရှိရင်လာကျွန်တော်ဒါထည့်ပြောချင်တယ်ဆိုတော့ဂျူးပရောဖက်နှစ်ပါးဒီအေလိယာနဲ့အေးနောက်ကတမန်ကျမ်းစာထဲမှာမတည်သေးတဲ့နှစ်ယောက်သူတို့ခန္ဓာကိုယ်တစ်ခါမတည်ဘူးသေးဘူးအေလိယာနဲ့အေးနောက်ဟာမပြန်လာမယ်လို့ပြောတယ်အလုံးစုံသောအရာတို့ပြန်ပြုတ်ပြင်ဖို့အတွက်ပြန်ရောက်လာလိမ့်မယ်အေးနောက်ကရောဘာလို့တည်ကြရလဲဆိုတော့ရှင်ယူဒဩဝါဒစာအခန်းကြီး1အငယ်14မှာရေးထားတယ်။အာဒံရဲ့80ဆက်မြောက်။အဲဆိုအေးနောက်ဆိုတာအာဒံရဲ့80ဆက်မြောက်ဖြစ်တယ်။ဆိုအာဒံရှေတအေးနုကာယိနဲ့မာလီလာယာရက်အေးနောက်ဆိုပြီးတော့ရေးထားတယ်။နော်အေးနောက်အာဒံရှေတအေးနုကာယိနဲ့မာလီလာယာရက်အေးနောက်ဆိုပြီးအေးနောက်က80ဆက်မြောက်ဒီမှာဘာပြောလဲဆိုတော့အေးနောက်ကယေရှုရဲ့ဒုတိယအချိန်ကြွလာခြင်းကိုပရောဖက်ပြုတဲ့သူတခင်ယေရှုဟာတကယ်ကိုတန်ရှင်းသူတွေများစွာနဲ့ပြန်ကြွလာမယ့်အကြောင်းကိုသူပရောဖက်ပြုတယ်။အဲကြောင့်သူဒီယေရှုဒုတိယအချိန်ကြွလာခြင်းမတိုင်ခင်ဘေးဒဏ်ကြီးထဲမှာနောင်တရဖို့ပြောင်းလဲဖို့ယေရှုပြန်ကြွတော့မယ့်အကြောင်းဝေငှမယ့်ပရောဖက်ဖြစ်လောက်တယ်လို့ခံမှန်းရတယ်သူတို့နှစ်ယောက်ဟာ။အဲ့တော့သူတို့နှစ်ယောက်ကိုဘာဖြစ်မလဲဆိုအငယ်ခုနှစ်မှာသူတို့ဒီတက်တည်ခံပြီးတော့အခါသူတို့ဘာလုပ်ပြီးပြီလဲပရောဖက်ပြုပြီးပါလေတက်တည်ခံပြီးပြီအနက်ဆုံးသောတွင်းတွေကတက်တော်သားရဲ့ဒီသူတို့ကိုစစ်တိုက်၍အောင်လိမ့်မယ်အဲ့ဒါဘာလို့လဲ anti christ ကိုပြောတာ anti christ ကသူတို့ကိုတက်လိမ့်မယ်သူတို့နှစ်ယောက်ကိုအစားဘာမှမရှင်နိုင်ဒါပေမဲ့ anti christ ကစာတန်ရှည်ကနေပါဝါလေးရကောသူတို့နှစ်ယောက်ကိုတက်လိမ့်မယ်အသက်ကိုတက်ပြီးမှဘာလုပ်ပြီးမှလဲအသက်ကိုတက်ပြီးမှဒါဆိုရင်ဒီပရောဖက်နှစ်ယောက်ကတည်ဦးမှာဂျူးပရောဖက်နှစ်ယောက်ကဘေးဒဏ်ကြီးမှာဒီပေမဲ့အငယ်17မှာဖတ်ကြည့်ရအောင်အခန်းငယ်17အားလုံးဖတ်ရအောင်ဗျာဒိတ်17အငယ်17မှာထို့နောက်3ရက်ခွဲလွန်ပြီးလေဘုရားသခင်အထံတော်ကအတော်ဝိညာဉ်သည်သူတို့၌ဝင်သည်ဖြစ်သူတို့သည်မတ်တက်ထား၍မြင်သမျှသောသူတို့သည်အလွန်ကြောက်ရွံ့ကြ၏သူတို့ဘာဖြစ်မလဲတေတာပြန်ထလာအောင်မယ်သူတို့တေတာကနေပြန်ထလာအောင်လေလူတွေနင်အောင်မယ်ယေရှုတေခြင်းကနေပြန်ထလာအောင်လူ900ကျော်မြင်ခဲ့ရတယ်ကောင်းကင်မတက်ခင်ပါအခုဒီမှာလေသူတို့တေတာကနေပြန်ထလာအောင်လူတွေအများကြီးမြင်လိုက်ရတယ်သူတို့ကကြတော့အပိုင်းပိုင်းခုတ်ထားတာဒါပေမဲ့ပြန်ထလာတယ်ဘိုင်းပိုင်းခုတ်ပြီးလက်ဆောင်ပေးတာဒီမှာအေဒီယာနဲ့ဒီမှာပရောဖက်နှစ်ပါးအခုတေပြီဆိုပြီးတော့သူတို့ကလုံးဝပျော်ပွဲရှင်ပွဲတွေလုပ်နေကြတယ်ဒါပေမဲ့သူတို့ဟာပြန်ထလာတယ်တုံးရခွဲလွန်တဲ့အခါမှာပြန်ပြီးတေတာကနေပြန်ထတယ်ဒါဟာစံစာထဲမှာပါတယ်တေချင်းကနေထမြောက်ခဲ့တဲ့ပရောဖက်ဖြစ်တဲ့နံပါတ်7ကိုသွားရအောင်နံပါတ်7ကတော့ဗျာဒိတ်20ဗျာဒိတ်20တေခြင်းကနေပြန်ထားမယ်နောက်တစ်ခွက်ဗျာဒိတ်20အငယ်1ကနေစဖတ်လိုက်မယ်နော်ဗျာဒိတ်ကျမ်းအခန်းကြီး20ဒီအန်တီခရစ်လဲစီရင်ခံလိုက်ရပြီဗျာသခင်ယေရှုပြန်ကြွပြီအဲ့တော့ယေရှုကြွတဲ့ခါမှာအန်တီခရစ်ကိုစီရင်မယ်ယောရှဖတ်ကျိုင်ဝန်းထဲမှာဒီနေ့ခေတ်ကာလနဲ့ပြောရင်ကေတုံကျိုင်ဝန်းမှာတန်လွင်တောင်နဲ့ယေရုရှလင်ကြားထဲမှာရှိတဲ့ကေတုံကျိုင်ဝန်းမှာစီရင်မယ်အငယ်20အခန်းကြီး20အငယ်1မှာတပံကောင်းကင်တမန်ဒီအနက်ဆုံးသောတွင်ဤတော့နဲ့တန်ကျိုးကိုကင်လျက်ကောင်းကင်ကဆင်းသက်သည်ကိုငါမြင်ဤရှေးမွေဟောင်းမာနက်စာရန်ဒီဟုသောနဂါးကိုကင်ဖန်း၍အနှစ်တထောင်ဖို့ချီနှောင်လေဤစာရန်ကိုဘာလုပ်ပြီလဲချီနှောင်လိုက်ပြီ
ဘေးကိုခေါ်ဝါကြီးလဲအနက်ဆုံးသောတွင်းမှာချိနောင်းတယ်အနှစ်တစ်ထောင်မကုံမီတိုင်အောင်လူအမျိုးမျိုးတို့ကိုမလင့်ဖျားရမည်အကြောင်းအနက်ဆုံးသောတွင်းတဲသို့ချပြစ်လောင်ထား၍တစိုက်ခက်လေဤတဖန်အနှစ်တစ်ထောင်ကုံပြီးမှတဖန်ခဏပြန်လွတ်မယ်တဲ့ဘာလို့နှစ်တစ်ထောင်ကုံပြီးမှခဏလွတ်လဲဆိုတော့နှစ်တစ်ထောင်မှာမွေးလာတဲ့ကလေးတွေကစာရန်စွာမမြင်ဘူးလိုက်အောင်တော်တော်မြင်ဘူးအောင်နှစ်တစ်ထောင်ကုံတော့ခဏပြလိုက်သေးတယ်နော်အဲ့ဆိုဟိုအာထန်ကနေကျွန်တော်တို့နေအထိကွာမတန်ဘူးလေစာရန်နဲ့တွေ့ရတယ်စာရန်သွေးဆောင်တာခံရတယ်အဲ့ဒါမှာစာမေးပွဲတွေအောင်ပြီးမှနော်ဖျားကိုယုံကြည်ဖျားကိုပဲကိုးစားဟိုအနှစ်တစ်ထောင်ကာလမှာရှိတဲ့ခြားတိတ်တွေကလေးတွေကမွေးလာပြီးတော့သူကစာရန်တော်မရှိတော့သူတို့ကပဲသူတို့ကကောင်းကင်နိုင်ငံဝင်ရဲဆိုမတန်ဘူးတော့ဘုရားသခင်ကစာတန်ကိုတစ်ခေါက်လှုပ်ပေးလိုက်တယ်ဒီကောင်လေးစာမွေးပွဲများအောင်မလားပေါ့နော်အဲ့မှာအောင်သွားတဲ့သူတွေကတော့ဖာဝရကာလာကိုဝင်ခွင့်ရအဲ့အနှစ်တစ်ထောင်ကာလာစာတန်ကမရှိဘူးအဲ့ဒါယေရှုကြွလာပြီးအုပ်ချုပ်ပါစာတန်မရှိယေရှုရှင်စာတန်မရှိဘူးရိုးရိုးလေးပဲဟာလေလုယာအသင်းဘုရားမှာဘုရားရဲ့ဘုန်းတော်တက်ရောက်နေပြီဆိုရင်စာတန်ရဲ့မျက်မှောက်တွေကွယ်ပြောက်သွားလိမ့်မယ်အာမင်ခုဒီမှာဗာတွေ့ရလဲဆိုတော့အခန်းငယ်၄မှာပလင်များကိုလည်းငါမြင်ဤအဲ့ဒါနဲ့ယောဟန်ကဟိုးခက်ကိုလမ်းမြင်ရဘေးရန်ကြီးခုနှစ်နှစ်ရဲ့အစုံနှစ်တစ်ထောင်ကာလရဲ့အစပါ။ဘာမြင်လဲဆိုတော့ပလင်တွေကိုမြင်တယ်တဲ့။ပလင်မှာထိုင်နေသူကိုလည်းငါမြင်တယ်တဲ့။အဲ့မှာတရားစီရင်ရတော့အခွင့်ရ။အဲ့ဒါယေရှုခမဲတော်မဟုတ်ဘူး။ယေရှုဒီမြေကြီးကိုဆင်းလာတဲ့အချိန်။ဘာလို့လဲ။သားရဲနဲ့ရုပ်တုကိုမကိုးကွယ်တော့သူဤ။တစိမ့်လက်မှတ်ကိုနှစ်ဖူးလိုက်မခံလက်လိုက်မခံပဲနေ၍အန်တီခရိုက်ရဲ့အနောက်ကိုမလိုက်တဲ့သူတွေကိုဘာလို့မလဲ။ယေရှုဤတသက်ခံတော်မူချက်နဲ့ဘုရားသခင်နှုတ်ကပတ်တော်ကြောင့်လေပင်ဖြတ်ခံလေပင်ဖြတ်ခြင်းကိုခံရတော်သူတို့ဝိညာဉ်တွေကိုငါမြင်တယ်။ဒီမှာဘာတွေ့ရလဲဆိုတော့ဒီအဖွဲကတော့ဘေးနံကြီးခုနှစ်နှစ်မတိုင်ခင်အဖွဲမဟုတ်ဘူး။ဘေးနံကြီးခုနှစ်နှစ်မတိုင်ခင်အဖွဲကျွန်တော်တို့အဖွဲတွေသူတို့တွေကတတုတ်တေချင်းကနေပြန်ထားတဲ့တတုတ်ကကောင်းကင်ရောက်သွားပြီဘေးနံကြီးခုနှစ်နှစ်ကာလမှာ။အခုကဘေးနံကြီးခုနှစ်နှစ်အစုံးမှာဒီအတုတ်ကြတော့ယေရှုတသက်ခံတော်မူချက်ဆိုဒီလူတွေကရိုးရိုးမယုံကြည်သူတွေတော့မဟုတ်နိုင်ဘူးဒီလူတွေကတော့အเจ้าမျိုးမျိုးကြောင့်ဘေးဒဏ်ကြီးမှာကြံခဲ့တဲ့အဖွဲတွေဂျူးတွေလည်းပါမယ်အเจ้าမျိုးမျိုးကြောင့်ကြံခဲ့တယ်ကျန်းစာလည်းတီးတော့6-3လုံးမနှိပ်ရဘူးဆိုတော့လည်းတီးတယ် Antichrist line မကိုးကွယ်ဘူးဆိုတော့အဲ့တော့သူတို့ကဘာဖြစ်လဲမာတုရအနေနဲ့အသေးခံရတယ်သူတို့ကသိုံတော့ကျွန်တော်မာတုရအဆင့်ထဲမှာမပါဖို့တော့မျှော်လင့်တယ် hallelujah သိုံကျွန်တော်ကဘေးဒဏ်ကြီးမတိုင်ခင်မှာပဲကောင်းငင်ပါသွားမယ်အဖွဲတွေမှာပဲမျှော်လင့်တယ်အာမင်အဒီအဖွဲတွေကြတော့မာတုရအနေနဲ့ဘေးဒဏ်ကြီးမှာခံရတဲ့အဖွဲတွေအဲ့ဒီလူတွေကဘာဖြစ်လဲဆိုတော့သူတို့ဒီအသက်ရှင်၍အဲ့ဒီလေပင်ဖြတ်ခံထားရတဲ့အဖွဲတွေဒါပေမဲ့သူတို့ကလေပင်ဖြတ်တာပဲသူတို့ခေါင်းတွေကပြန်ထလာဘူးကွာသူတို့ဒီအသက်ရှင်၍ဟာလေလုယာအနှစ်တစ်ထောင်ကာလပတ်လုံးခရစ်တော်နဲ့အတူစိုးဆိုင်ရမယ်နှစ်တစ်ထောင်ကာလကိုသူတို့ဝင်ခွင့်ရမယ်မာတုရတွေဘေးရန်ကြီးခုနှစ်နှစ်မှာခရစ်တော်တို့အသက်ပေးခဲ့တဲ့မာတုရတွေအန်တီခရိုက်အနောက်ကိုမလိုက်ဘူးနှုတ်ကပတ်တော်ကိုပဲယုံတဲ့မာတုရတွေကနှစ်ထောင်ကာလကိုလာရမယ်။ဟာလေလုယာ။အဲ့ဒီမှာအငယ်ငါးအငယ်ငါးမှာကျွင်းသောလူတွေတို့ဒီထိုအနှစ်တစ်ထောင်မကုံမီအသက်မရှင်ရတဲ့။အဲ့ဒါဘသူတွေပြောရလဲ။ Antichrist အနောက်ကိုလိုက်ခဲ့တဲ့သူတွေကတော့ယေရှုပြန်ကြွလာတော့အာမေဂရုံမှာတော်တော်များများသိစီရင်ခံရသူတို့တွေကနှစ်တစ်ထောင်ကုံတဲ့အထိအသက်မရှင်ရဘူးတဲ့။အငယ်6မှာဟောအငယ်ငါးမှာဆက်ဖတ်ရအောင်။ဤထမြောက်ခြင်းကအားလုံးလိုက်ပြောကြည့်အောင်ဤထမြောက်ခြင်းကပထမထမြောက်ခြင်းဖြစ်၏ hallelujah ဒါဆိုရင်ချီဆောင်ခြင်းကဘေးဒဏ်ကြီးမတိုင်ခင်မှာတစ်ဖွဲ့ဖြစ်မယ်ဒါပထမထမြောက်ခြင်းလို့မခေါ်ဒါခက်မတူဒါတစ်ခက်ဘေးဒဏ်ကြီးခုနှစ်နှစ်ရဲ့အကုန်မှာတေတာကနေပြန်ထတာဒါနောက်တစ်ခက်ဟိုမှာကခရစ်တော်၌တေလွန်သောသူတွေပြန်ထတာကဒါကကျွန်တော်တို့ ਨੇ အသက်ရှင်ရရှိတော့ငါတို့ ਨੇ ချီဆောင်ခံရမယ်ကောင်းငင်တက်ပြီကောင်းငင်တက်ပြီဒီအတုတ်ကကောင်းငင်တက်မဲ့အတုတ်မဟုတ်ဘူးဘာလို့ဆိုရေရှုတော်မြေကြီးရောက်ပြီကောင်းငင်တက်စရာမရှိတော့အာမင်ဟိုဟာနဲ့မရောနဲ့ပထမထမြောက်ခြင်းလို့ပြောတော့ဘေးရန်ကြီးမတိုင်ခင်မှာခြီဆောင်ခြင်းသွားမဲ့အဖွဲနဲ့ရောလို့မရဘေးရန်ကြီးမတိုင်ခင်မှာခြီဆောင်ခြင်းသွားမဲ့အဖွဲကတသက်ဒီအဖွဲကဘေးရန်ကြီးကုံတဲ့အဖွဲဘာလို့ဆိုဒီမှာလေးအန်တီခရိုက်တွေပါလေပေါ်ပြီးတော့6-3လုံးနေပေါ်တာဘေးရန်ကြီးကုံသွားပြီဘေးရန်ကြီးကုံတဲ့အဖွဲဒီတေခြင်းကထတာဒီပထမထမြောက်ခြင်းဒီသူကခက်မတူလို့ပထမလို့ပြောတာအာမင်ဘာလို့ပထမလဲဆိုလို့ရှိရင်အဲ့ဒီနှစ်တထောင်ကာလကနေဟိုဘက်ချမ်းအောင်ဒါသူကပထမအတုတ်ကျွန်တော်တို့ကပထမအတုတ်ထဲမှာမပါဘူးပထမရဲ့အရှိရအတုတ်ထဲမှာပါသွားပြီဟာလေလုယာဒါပေမဲ့ကျွန်တော်တို့ကတော့အရှင်လက်လက်သွားမှာအာမင်အကြောင်းဒီမှာဘာတွေ့ရလဲဆိုရင်
ဘာလို့ပထမထမ်းမြောက်ခြင်းလို့ပြောလဲအငယ်6ကိုပြောဖတ်ကြည့်အောင်အငယ်6ပါပထမထမ်းမြောက်ခြင်းကိုဝင်စားတော်သူသည်မင်္ဂလာရှိတော်သူဒုတိယသေခြင်းလက်နှင့်ကင်းလွတ်လျက်ဘုရားသခင်ဤယေပရောဟိယေရှုခရစ်တော်ယေပရောဟိဖြစ်၍အနှစ်ထောင်ကာလပတ်လုံးခရစ်တော်နဲ့အတူဆိုးဆန်ရမယ်ဒါဆိုရင်ယေရှုတော်မြေကြီးရောက်ပြီးဒီရှင်ပြန်ထမ်းမြောက်ခြင်းဟာကောင်းကင်သွားဖို့မဟုတ်တော့ခုနကျွန်တော်တို့ဖတ်ခဲ့တဲ့ရှင်ပြန်ထမ်းမြောက်ခြင်းဘာလဲကောင်းကင်သွားဖို့ထားတာအာမင်အခုရှင်ပြန်ထမ်းမြောက်ခြင်းဟာယေရှုနဲ့အတူနှစ်တထောင်မှာနေဖို့အတွက်ထားတာဒါဆိုရင်အဖွဲမတူပထမလို့ပြောတော့ဟောကနဲ့သွားမရောလိုက်နဲ့ဒါအဖွဲမတူမဒီအဖွဲတွေမှာသင်ကတော့လုံးဝမပါတော့ဒါကြောင့်ဘေးဒဏ်ကြီးတွေမှာတော့မကြံခဲ့စေနဲ့အာမင်ဟောရင်ပထမထမြောက်ခြင်းတုတ်ထဲမှာပါပါအောင်ပထမထမြောက်ခြင်းထဲမှာပါမလားမထရတဲ့အဖွဲထဲမှာပါမလားအဲ့ဒါကတော့ divine ပေါ့နော်ဒါကြောင့်အားလုံးဟာဒီမှာကျွန်တော်တို့ရှင်ပြန်ထမြောက်ခြင်းကြောင်းနားလည်မယ်လို့ယုံကြည်တယ်အဲ့တော့ဘယ်နှဖွဲရှိလဲဆိုတော့ကျမ်းစာထဲမှာ7ဖွဲရှိတယ်နော်7ဖွဲရှိတယ် hallelujah အဲ့တော့ကျွန်တော်အဆုံးပိုင်းလေးကိုကျွန်တော်ဖတ်လိုက်မယ်အဲ့ဒါတော့ကျွန်တော်တို့ယောမအခန်းကြီး8ကိုသွားပြီးပါဆိုတော့ယောမ8မဟုတ်เนาะကျွန်တော်အစ္စရေးထမြောက်ခြင်းလေးကိုကျွန်တော်အဆုံးပတ်ဒီမှာနည်းနည်းလေးထည့်ပြောခြင်းတယ်အစ္စရေးရဲ့ထမြောက်ခြင်းအဲ့ဒါဒီကျွန်တော်ပြောတဲ့7ဖွဲ့ထဲမှာမပါဘူးအစ္စရေးထမြောက်ခြင်းအားလုံးပြောကြည့်အောင်အစ္စရေးထမြောက်ခြင်းအဲ့တော့အစ္စရေးတွေကတော့အသက်တည်သွားတာကိုပြောခြင်းတာမဟုတ်ဘူးဖျားရဲ့မျက်မှောက်ကထွက်သွားတယ်ဧဝံဂေလိတရားကိုညင်းပယ်လိုက်တယ်တပားမျိုးသားတွေကဧဝံဂေလိတရားကိုလက်ခံလိုက်တယ်ဂျူးတွေကဧဝံဂေလိတရားကိုညင်းပယ်အဲ့ဒီခါမှာဘုရားသခင်ကဒီလိုပြောတယ်ယောမဩဝါဒစာအခန်းကြီး7ယောမဩဝါဒစာအခန်းကြီး7အခန်းငယ်15ယောမ7အငယ်15ထိုသူတို့ကိုပယ်တော်မူခြင်းအရာသည်လောကီသားတို့၏မိတ္တဟာရဖွဲ့ခြင်းအကြောင်းဖြစ်လင်သူတို့ကိုသိမ်းဆဲတော်မူခြင်းအရာသည်တေခြင်းမှရှင်ပြန်ခြင်းကဲ့သို့ဖြစ်မည်မဟုတ်လောတဲ့အာမင်ဘုသူလည်းထို့သူဆိုတာဂျူးတွေကိုပြောတာဂျူးတွေကအေဝံဂေလိတရားကိုပယ်လိုက်တယ်အဲ့ဒါသူတို့ဘာလဲဆိုလို့ရှိရင်ပယ်လိုက်ခြင်းကဘာလဲသူတို့ကိုပယ်တဲ့အတွက်လောကီသားဆိုတာတပားမျိုးသားတွေမြန်မာတွေအင်္ဂလိပ်တွေဝက်စတန်ကလူတွေအမေရိကန်တွေဟာအာရှကသူတွေအာဖရိကကသူတွေဘာဖြစ်လဲဂျူးတွေကအေဝံဂေလိတရားကိုပယ်တဲ့အတွက်တပားမျိုးသားတွေကမိဒ္ဓါရဖွဲ့ခွင့်ရတာယေရှုရှင်ကိုယောက်လာကြတယ်အာမင်ကျွန်တော်တို့ပြောင်းလဲတယ်တပါးမျိုးသားတွေပြောင်းလဲတယ်အမေအခုဒီမှာဘာဖြစ်လဲဆိုတော့သူတို့ကိုသိမ်းဆဲတော်မူခြင်းအရာဒီတဲ့ဒါဆိုသူတို့တရက်ကြရင်ခရစ်တော်ထံပြန်လာလိမ့်မယ်အဲ့ဒီပြန်လာတာကိုဘယ်လိုပြောလဲဆိုတော့တည်ခြင်းကနေရှင်ပြန်ထမြောက်တယ်လို့ပြောတယ်သူတို့အာမင်အဲ့ဆိုရင်အစ္စရေးတွေလည်းတရက်ကြရင်တည်ခြင်းကထမြောက်မယ်ဒါပေမဲ့သူတို့ရဲ့တည်ခြင်းကထမြောက်ခြင်းဒီကျွန်တော်တို့ခုနကပြောတဲ့တည်လွန်တော်လဲရှင်နာကိုပြောတာမဟုတ်ဘူးသူတို့ရဲ့တည်ခြင်းကထမြောက်ခြင်းဒီတရက်ကြရင်သူတို့ပြောင်းလဲလိမ့်မယ်ခရစ်တော်ထံပြန်လာကြလိမ့်မယ်။ဟောအဲ့ဒါနဲ့ပတ်သက်တဲ့ prophecy လေးဟာလေအာဗြဟံအဖြစ်တွေ့ရတယ်။အာဗြဟံကသူ့ရဲ့သားကိုရစ်ပလင်ပေါ်မှာပူဇော်လိုက်တယ်။အဲ့ဒီပူဇော်လိုက်တဲ့သားကိုသူတက်ခံပြီးမှကောင်းငင်တမန်ကမထိနဲ့လို့ပြောတယ်။ဟေဘရဲဩဝါဒစာအခန်းကြီး7အငယ်7မှာဒီလိုပြောတယ်။အာဗြဟံကအဲ့ဒီသားကိုသေခြင်းတည်းကရတော့တာလို့ပြောတယ်။အဲ့တော့တရက်ကြရင်ခမဲတော်ဘုရားကလည်းအစ္စရေးနိုင်ငံကိုလေတည်ခြင်းလေးကရတော့တာလို့ပြောလိမ့်မယ်သူကတည်ခဲ့တယ်ဒါပေမဲ့တရက်ပြန်လာကြလိမ့်မယ်အာမင်နောက်တစ်ယောက်ကတော့ဘာလို့လဲဆိုတော့ဣဇက်ဖြစ်တယ်เนาะအာဗြဟံနဲ့ဣဇက်နဲ့ပေါ့เนาะအဲ့တော့အာဗြဟံကတော့ဒီလိုဣဇက်ကိုသူဘယ်လိုရခဲ့လဲဆိုတော့သူ့ရဲ့အသက်တရာမှာเนาะဟေဘရဲဩဝါဒစာ7ကိုလှမ်းပေးပါဦးတစ်ချက်လောက်ဟေဘရဲ7ဟေဘရဲ7အငယ်7ပါသူ၏ခင်ပွန်းစာရာသည်တဲ့အရွယ်လွန်သောအခါတဲ့ပရိသတ်တွေယူနိုင်သောအခွင့်တကူကိုယုံကြည်ခြင်းအဖြစ်ခံရလေ၏အကြောင်းမူကားဂရိထားတော်မူသောသူသည်တစ္ဆာရှိသည်ဟုစိတ်ဆွဲလန်းခြင်းရှိ၏အာမင်အဲ့တော့ဘာဖြစ်လဲသူဟာအရွယ်လွန်သောအခါဆိုတာသိပြီဒါမှမဟုတ်ပရိသတ်တွေရအောင်မယ်ဆိုတဲ့အရာကိုယုံကြည်ခြင်းအဖြစ်အဲ့ဒီတကူကိုသူတို့ရတယ်တော့တေခြင်းကထမြောက်စီတဲ့တကူကယုံကြည်ခြင်းအဖြစ်ရတာ။ဣဇက်ဆိုတာကတေခြင်းနဲ့ကမွေးလာတဲ့သား။ तू အသက်ရှင်စဉ်ကာလမှာလည်း तू ကတေခြင်းနဲ့ကပြန်ရတဲ့သားဖြစ်တယ်။ဒီမှာအငယ်စက်ခွန်ဖတ်ကြည့်ရအောင်။အာဗြဟံဒီစုံစမ်းတော်မူခြင်းကိုခံရတော့ကယုံကြည်ခြင်းအဖြစ်ဣဇက်ကိုပူဇော်၏။ဣဇက်လိုက်တာတင်းအမျိုးတီလိုက်ပြီဟူသောဗျာဒိတ်တော်မှာစ၍ဂရိတော်များကိုခံရတော်သူသည်မိမိ၌တယောက်ထဲသောထိုသားကိုပူဇော်၏။အဲ့ဒီဣဇက်ဟာတကယ်မှာဣဇရေးဖြစ်လာခဲ့တယ်။ဣဇက်ကနေယာကုပ်ယာကုပ်ဆိုတာဣဇရေးပဲဣဇရေးလူမျိုးတွေဟာတည်ခြင်းနဲ့ပြန်ရတယ်ပါအငယ်စကုပ်ဖတ်ကြည့်အောင်ထို့သောပူဇော်သောအခါတည်ခြင်းမှထမြောက်စေခြင်းကအာမင်တည်ခြင်းမှထမြောက်စေခြင်းက
ဖယားသခင်တက်နိုင်တော်မူသည်ကိုထို့သူသည်အောက်မိထို့သားကိုပုံစကားအားဖြင့်သေခြင်းတည်းကရ၏ကာလာလိတတာပါအောင်ဘယ်လိုပြောလဲသေခြင်းတည်းကရ၏ဒါကြောင့် Israel တွေဟာ Isaac တွေ Israel ကိုပုံဆောင်တယ် Abraham တွေလည်း Israel ကိုပုံဆောင်တယ်အသက်ကြီးသွားပြီကလေးမရနိုင်တော့ဒါပေမဲ့သေခြင်းတည်းကနေကလေးရခဲ့တယ်အခုလည်းဒီမှာဘာဖြစ်လဲသေခြင်းတည်းကရတယ်လို့ Isaac ကိုပြောထားတယ်ဒါကြောင့် Israel လူမျိုးတွေကိုတရက်ကြရင်ပြန်လာမယ်ဆိုတဲ့ prophecy ဖြစ်ပါတယ်နောက်တစ်ယောက်ကတော့ဘာလို့လဲဆိုလို့ရှိနောက်ကျမ်းပိုက်တစ်ခုကတော့ယေဇကျေလ38မှာယေဇကျေလကိုဝိညာဉ်တော်အားဖြင့်ဘုရားသခင်ကအယိုးတွေရှိတဲ့ကြိုင်တွေကိုခေါ်ပါတယ်အဲ့ဒီနေရာမှာဘာပြောခိုင်းလဲဆိုတော့သူတို့တွေအရှိအနောက်တောင်မြောက်ကနေပြန်လာမယ်လို့ပြောအဲ့ဒါ Israel တွေကိုပြောတာ Israel တွေဟာတစ်ချိန်လုံးကနိုင်ငံမရှိတော့ကွယ်ပြောက်သွားပြီဒါပေမဲ့အရှိအနောက်တောင်မြောက်ဟိုးနေရာစုံကနေပြီး Israel တွေဟာသူတို့ Israel ခဏန်ကြီးကိုပြန်လာကြတယ်1948ခုနှစ်မှာအခုအဲ့ဒီဟာဘုရားသခင်ကဘာပြောလဲဒီအယိုးတွေဟာတဲ့ Israel ဖြစ်တယ်ဣသရေလလူမျိုးတွေဖြစ်တယ်ဒါပါလေတေခြင်းတွေကရတော့တာဒီချိန်တိုင်းဟာခရစ်တော်ပြန်ကြွားတော်မယ့်အချိန်ဖြစ်တယ်အာမင်ကျွန်တော်တို့ဒီနေ့ရက်ကာလခရစ်တော်ပြန်ကြွားတော်မယ့်အချိန်ဖြစ်တယ်နောက်ဆုံးကျမ်းစာနှစ်ခုဖတ်ပြီးကျွန်တော်အဆုံးသတ်မယ်ယောမဩဝါဒစာအခန်းကြီး၈အငယ်၁၁ယောမဩဝါဒစာအခန်းကြီး၈အငယ်၁၁အလုံးတူတူဖတ်ကြည့်ရအောင်ထိုမြမကယေရှုကိုတေခြင်းမှထမြောက်စေတော်မူသောဘုရားသခင်ဝိညာဉ်တော်သည်သင်တို့အထဲ၌ကျင်းဝတ်တော်မူလျင်ခရစ်တော်ကိုတေခြင်းမှထမြောက်စေတော်မူသောဘုရားသည်သင်တို့အထဲ၌ကျင်းဝတ်တော်မိမိဝိညာဉ်တော်အားဖြင့်တေတက်တော်သူတို့၏ကိုယ်ကာယကိုပင်ရှင်စေတော်မူ၏ဘာဖြစ်နိုင်လဲဆိုတော့ကျွန်တော်တို့၏အထဲမှကျင်းဝတ်တဲ့တန်ရှင်သောဝိညာဉ်တော်သည်ဘလို့ဝိညာဉ်တော်လဲဆိုတော့ယေရှုကိုတေခြင်းကထမြောက်စေတဲ့ဝိညာဉ်တော်တကူနဲ့အတူတူပဲဟာလေလုယာညီမြချင်းထိုးထားလို့ရတယ်ယေရှုကိုတေခြင်းကထမြောက်စေတော့တကူတော်ညီမြချင်းငါတို့အထင်လိုက်ခြင်းဝတ်တော်တကူတော်အာမင်ဟာလေလုယာယေရှုကိုတေခြင်းကထစေတဲ့တကူတော်နဲ့ငါတို့တဲမှာခြင်းဝတ်တဲ့တကူနှစ်ခုကအတူတူပဲတဲ့ power အတူတူပဲတဲ့လုံနိုင်စွာအတူတူပဲဒါကြောင့်တေနိုင်တဲ့ကိုယ်ကာယကိုပြန်ရှင်စေနိုင်တယ်တေးစီတက်တော်တကူတော်အကြောင်းကျွန်တော်ဒီနေ့လေ့လာတဲ့အခါမှာတရက်ကြရင်တေးသွားတဲ့အဆင့်ကိုပဲကျွန်တော်မပြောချင်ဘူးဒီနေ့တင့်ရဲ့ခန္ဓာကိုယ်မှာဘေးအင်္ဂါအစိတ်အပိုင်းတွေလှုပ်ရှားလို့မရပဲတေးနေလေဘေးအင်္ဂါအစိတ်ပိုင်းတွေနာကျင်ဝေဒနာခံစားနေရလေတေးစီတက်တဲ့အသွေးအသားကိုယ်ကာယကိုပြန်ပြီးတော့ဘုရားကကြံ့ကြမ်းပါစေနိုင်တယ်ဟာလေလုယာအဲ့ဒီတကူကဘယ်နေရာမှာရှိနေရလဲဟိုဆရာအထဲမှာရှိနေဟိုဆရာရဲ့အထဲမှာဟိုဆရာမရဲ့အထဲမှာရှိနေမဟုတ်ဘူးငါတို့အထဲ၌အာမင်တင်တို့ဤကိုကာယောက်ပြန်ရှင်စေတတ်ငါတင်တို့အထင်းလိုက်လို့ပေါ်လူကပြောတယ်ပေါ်လူကငါအထင်းလိုက်လို့မပြောတင်တို့အထင်းလိုက်ယောမအတင်းသားတွေကိုပြောနေတယ်ဒီမှာရှိတဲ့သူတွေအားလုံးကျွန်တော်ရဲ့ Zoom meeting ကညီကောင်မောင်တို့မတွေအားလုံး Bible study ကညီကောင်မောင်တို့တင်တို့အထင်းလိုက်ဘာဝိညာဉ်တော်ချိန်ဝင်နေလဲဆိုတော့ကေတင်ချင်းရစီတဲ့ဝိညာဉ်တော်ပဲမဟုတ်ဘူးအချို့ကဝိညာဉ်တော်လို့ပြောရင်ကောင်းကင်နိုင်ငံသွားမယ်လက်မှတ်များမှတ်နေတာမသိငါတို့ဟာရွေးနှုတ်ချင်းနေ့ရက်မတိုင်အောင်နေ့ရက်တိုင်အောင်ငါတို့တစိမ့်ခတ်တော့ဘူးတော့ဝိညာဉ်တော်စိတ်မနာစေနဲ့လို့ပြောဝိညာဉ်တော်ရဲ့တစိ့ကမသိရင် तू ကတက်တူးလို့လို့မလို့လို့ no ဝိညာဉ်တော်ဟာကျွန်တော်တို့ကိုအမှတ်အသားတစိ့ပဲခတ်ထားတာမဟုတ်ဘူးတေစီတက်တော်ကိုကာယကိုပြန်ရှင်စေနိုင်တဲ့တကူအားကြောင့်အထဲမှာခြင်းဝတ်နေတာ hallelujah နောက်ဆုံးကျမ်းမိုက်ကလေးကိုကြည့်အောင် ephat ဩဝါဒစာအခန်းကြီး1 ephat 1အငယ်18 19 ephat 1အငယ်18 19ပေါ်လူကအေးဖတ်အသင်းသားတွေအတွက်သူဆူတောင်းပေးတယ်။ဘာတောင်းပေးလဲဆိုခေါ်တော်မူသောကြောင့်မျော်လင့်ရသောအရာကအဘယ်အရာဖြစ်ဒီကိုလည်းကောင်းတယ်။သင်တို့မျော်လင့်ရမယ့်အရာဘာလဲကိုသင်တို့သိစေချင်တယ်။ဒီနေ့နှုတ်ကပတ်တော်အပြည့်တော်တော်များများသဘောပေါက်ပါတယ်။ဟာငါတို့ယုံကြည်သူဟာငါတို့ယေရှုကိုယုံနာတဲ့သူကသေလွန်တော်လဲရှင်ပါ။ငါတို့ထင်တာဝိညာဉ်ပဲကောင်းရင်ရောက်မယ်ထင်တာဘယ်ဟုတ်မလဲ။ငါတို့ဒီခန္ဓာကိုယ်ကြီးကပြန်ထလာဦးမှာ။အာမင်။မသိအောင်မှမပုတ်နိုင်တဲ့အဖြစ်ပြောင်းသွားဦးမှာ။အချိန်ဆောင်နေဟာ။အာမင်။အချိန်ဆောင်နေဒီနှုတ်ကပတ်တော်ကဂရိတီတယ်ဖြစ်ပါ hallelujah ဘုရားသခင်ကဘယ်တော့မှမညာဘယ်တော့မှမလဲအချိန်ခဏစောက်တယ်တရက်ကြာရင်ကျွန်တော်ဒီခန္ဓာကိုယ်ကြီးကဘာအနာမှမရှိတော့တဲ့မပုတ်နိုင်တော့တဲ့တသက်လုံးအသက်ရှင်နိုင်တဲ့ eternal life လို့ပြောတဲ့ထာဝရအသက်လို့ပြောတဲ့ခန္ဓာကိုယ်ကြီးနဲ့နေရအောင်ပါ amen amen hallelujah အော်ဒီမှာဘာပြောလဲခေါ်တော်မူသောကြောင့်မျော်လင့်ရသောအရာကဘယ်အရာဖြစ်ဒီကို၎င်းတန်ရှင်းသူတို့ဒီယုံကြည်သူပြောတာတန်ရှင်းသူတို့ဒီခံရတော့အမွေတော်ဤဘုံစည်းစိမ်ကအဘယ်များလောက်ကြီးတီကို၎င်းတဲ့
ပြီးတဲ့အခါအငယ်၁၉ယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလှစွာသောတကူတော်ကယုံကြည်သူပြောတာငါတို့ပြမယ်အလွန်ကြီးလှစွာဘလို့တကူလဲအလွန်ကြီးလှစွာသောတကူအဲ့တကူတော်ကအဘယ်မြလောက်ကြီးဒီကို၎င်းအဲ့တော့သင်ဘဝမှာဘုရားသခင်ပေးတဲ့တကူဟာဘလောက်ကြီးလဲသင်တို့ဘုရားသိစေချင်တယ်အဲ့တော့ပေါလုကဘလို့ဆုတောင်းလဲဆိုတော့တကူရဖို့ဆုမတောင်းဘူးတဲ့အဲ့ဒီတကူသင်တို့ဒီသိစေချင်တာပေါလုကဘာအတွက်ဆုတောင်းလဲတိဖို့အတွက်ဆုတောင်းလဲကျွန်တော်ကဒီနေ့သင်တို့တိဖို့အတွက်ပြောပြတယ်ခဏနေတိဖို့အတွက်ကျွန်တော်ဆုတောင်းမယ်အာမင်သင်တို့ဤဉာဏ်မျက်စိကိုလင်းစေပါမည်အကြောင်းဆုတောင်းပတနာပြု၏သင်တို့ရဲ့ဉာဏ်မျက်စိကိုလင်းစေဖို့ဒီနေ့မှာလဲသင်တို့ကျွန်တော်ကဉာဏ်မျက်စိလင်းဖို့ဖွင့်ပြချက်ကိုပြောပြတယ်သင်တို့အခုသိပြီဒါပေမဲ့တိတ်မသိသေးရင်ပြအောင်ဆုတောင်းမယ်အဲ့ဒါပါလဲဆိုဉာဏ်မျက်စိလင်းသွားဖို့အတွက်အဲကြောင့်ယေရှုလဲတပည့်တော်တွေကိုအတကုံဟောတာပဲယေရှုကပြောတယ်လေငါသွားရင်ပို့အကျိုးရှိမယ်တဲ့ဘာလို့ငါသွားရင်နဲ့ငါမသွားရင်ဝိညာဉ်တော်မင်းတို့ရှိကိုမလာဘူးတဲ့ဒါမှငါသွားမှအကျိုးရှိမယ်ဟာတပည့်တော်တွေကယေရှုကိုဒီလောက်ချစ်တာကွာကိုတော်မသွားနဲ့တဲ့ဝိညာဉ်တော်မလာရင်လည်းမလာနဲ့တော့ကိုတော်ပဲနေတဲ့ဒါပေမဲ့ယေရှုကဘာပြောလဲဆိုတော့ငါသွားရင်နဲ့ဝိညာဉ်တော်ကသင်တို့တမာတရားကိုအကျွင်းမဲ့တုံသင်ပြသလိုက်မယ်ငါပြောခဲ့တော်စကားတို့ကိုလည်းမှတ်မိနိုင်တော်ညံအောင်ပေးတယ်